ဒီနေ့မှာလုပ်ငန်းတွေကိုကြောင်းပြပြီးတော့လိန်ပြီးသွားလို့ရှိပါတယ်အချို့တိုင်ကြားတိုင်ကြားတာတွေရှိတယ်ဖမ်းမိကြတာတွေရှိတယ်အချို့တွေကတရားခံပြီးလို့ညီခံရပြီးတော့လုပ်ငန်းတွေလုပ်နေတာအဲ့ဒီလုပ်ငန်းတွေလုပ်နေကြတာကိုဒါစီကိုအစီအစဉ်ရှိတယ်ပေါ့နော်နောက်ပြီးတော့လက်ရှိမှာဒီပြည်ခံပြီးတဲ့ဘက်ကနေပြီးတော့ဖမ်းဆီးရမိတာကိုအခြေအနေတွေနဲ့တွေ့ကြပါတယ်ဒါမှမဟုတ် ใครมีอะไรบ้างครับมีอะไรใครมีอะไรบ้างครับสลับสลับคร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 
第7世代ボイヤーでアミアラでとやらミヤあの年齢バージョン하나ဖြစ်နေရတယ်ဘာတွေလိုအပ်လို့လဲကျွန်တော်တို့စိတ်ဓာတ်ကအစွားတော့ကြားလိုက်ရောနိုင်ရောမှုတွေရှိတယ်တပတ်ကလည်းပြစ်ခတ်ရဆဲမှုတွေလုပ်ထားတာရှိတယ်ဒါပေမဲ့တိုင်းသားလေးနဲ့ကိုထွက်ရသဘောကိုတက်မှာအဲ့ဒါဘာကြောင့်လဲဆိုတာလေးငယ်လေးသိရင်အဲ့ဒါကျွန်တော်လည်းမတည့်မီလို့ပေါ့နော်ခြေခံလေးတက်လို့ဘလောက်ကြည့်ရသားလဲဆိုဒီလက်မှာတော့အများကြီးရှိမှာပေါ့နော်ဒီစိတ်ကတော့မြန်မာနိုင်ငံရဲ့တပ်ဖွဲ့ကောင်မရှိဘူးစိမေးဖို့နော်အဆက်တော်ဖန်ဆင်းကြောင်းလို့ကိစ္စကတော့လောအန်ဖို့စမန်လို့တဲ့ဒီမှာရတဲ့ဖွင့်တဲ့တာဝန်ရှိတဲ့လူတာဝန်ရှိပါတယ်သူဒီအဓိကအဖြစ်ပေါ့နော်အဓိကအဖြစ်တာဝန်ရှိတယ်အဲ့ပေါ်မှာတော့ဟိုကျွန်တော်တို့ရေခံပြေးလို့ထင်ရထားတဲ့လူတွေနဲ့ဖန်ဆင်းကြောင်းနဲ့ပတ်သက်ဖန်ဆင်းဖို့နဲ့ပတ်သက်ပြီးတော့ရေခံပြေးလုပ်နေတယ်ပေါ့နော်အနည်းကပဲကျွန်တော်တို့ရေခံပြေးအဲ့ကျွန်တော်ဆွေးနွေးပါတော့
ဆိုတော့ဥပမာတချို့ကတော့ကျွန်တော်တို့ဒီရတယ်မှာပါတယ်ခိုင်းမှာတွေ့ရတယ်တင်ကြန်လေးတင်ကြန်သားလေးကတော့ခိုင်းနေမှာတွေ့ရတယ်ဆိုတော့ခါလေးလေးဆိုတော့ဆွေးတော့ဆွေးတော့ပြည့်ပြည့်ပါဘူးပြည့်ပြည့်ကြန်ကြန်အရင်ကတည်းကလည်းတော့ခိုင်းနေမှာတွေ့ရတယ်ခါလေးလေးဆိုတော့ဆွေးတော့ဆွေးတော့ပြည့်ပြည့်ပါဘူးပြည့်ပြည့်ကြန်ကြန်အရင်ကတည်းကလည်းတော့ခိုင်းနေမှာတွေ့ရတယ်ဆိုတော့ခါလေးလေ
set me out, that's a good deal. Pia, I got a little bit of a year ago, and yet I put out a series to us on the Babu Shiva. Now, Pia, I may go on. General, oh, Sunday John came down to Yama, that's a lot of work. But I had an option in there, so you know. I was general, so I would send back to me as well. But he got a general. ကိုယ်တိုင်းကပြုလို့အားလုံးအဘောနဲ့ခံတဲ့ပြည်တော်စုဖွဲ့ပြည်တော်စုပေါ့နော်။အားလုံးကဒီဆောင်တိုင်းရဲ့ဖြစ်ပါတယ်။ဆိုလိုတာကကျွန်တော်တို့ဖောင်ဖို့အတွက်ခေါင်းကျွန်တော်တို့ပြည်တော်မိလာကဆိုတော့20ရာခုကျွန်တော်မိလာကပါ။ကျွန်တော်တို့ပြည်တော်စုတိဆောက်အားလုံးကတိကိုတွေပြုလို့ဆောင်ရွက်ခဲ့တာဖြစ်တယ်။ဒီတောက်လျှောက်ကာလမှာအစိုးရစနစ်အမျိုးမျိုးပေါ့နော်။ပေါင်းပေါင်းမျိုးတောင်းပါတယ်။တောင
ဒီစာမယ်ဆိုတော့ဒါကတော့ကျွန်တော်တို့နိုင်ငံမှာ mission ပြင်းပေါ့နော်ပြည်တော်စုတည်ဆောက်တဲ့လုပ်ငန်းစရာအချိန်ကြီးကျွန်တော်မပြည့်ပြတ်တော့ဘူးလေဒါကြောင့်မလို့ဒီလိုခံစားရတာဖြစ်နေတာဖြစ်နေတဲ့ဆိုရင်ဒီပြဿနာတွေကိုဖြေရှင်းဖို့ကတော့ကျွန်တော်နိုင်ငံရေးအရာဖြေရှင်းလို့ရမယ်အဲ့တော့နိုင်ငံရေးသဘောဝိုင်းနဲ့ကျွန်တော်တို့အခု message ပြန်တော့နိုင်ငံရေးသဘောဝိုင်းနဲ့ဖြစ်သွားတယ်ကျွန်တော်တို့ဒီမိုင်းကြောင်တစ်ချောင်းပေါ့နော်ပြန်ပြီးကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ပါလီမန်ထက်ကနေပြီးတော့ကျွန်တော်မဆလာဖြစ်တော်လာရင်ကောင်းစီဖြစ်မဆလာဖြစ်တော်တော်တော်ဆိုတာကစားပြီးတော့ခဲ့တဲ့ဆောင်းရက်တွေတမိုင်းတော့မှာကျွန်တော်တို့လည်း research ကိုပြန်လုပ်ပါတယ်။အဲ့မှာလည်းကျွန်တော်တို့အဓိကအားဖြင့်နိုင်ငံရေးဆွေးနွေးပွဲပေါ့။နိုင်ငံရေးဆွေးနွေးပွဲဆိုတာကကျွန်တော်တို့တမိုင်းမှာမရှိခဲ့ဘူး။နိုင်ငံရေးဆွေးနွေးပွဲမရှိခဲ့တဲ့အတွက်နိုင်ငံရေးအဖြစ်မရ။အဲ့တော့နိုင်ငံရေးအဖြစ်ရပါတယ်ဆိုတော့ဒီနေ့အိုင်လာနဲ့ပြည်သူတွေရောနိုင်ငံရေးပါတီတွေရော CSO တွေရောတမတော်ကိုဆွေးနွေးရမှာပြောနေတာကအားလုံးသဘောတူလက်ခံနိုင်တဲ့ဖက်ဒရယ်ပြည်တော်စုတိစောက်နိုင်ဖို့ဖြစ်ပါတယ်။ဒါကအဖြစ်ပါအဖြေကိုတော့ကျွန်တော်တို့ကသိတယ်အဖြေကဒီအဖြေရအောင်လို့အားလုံးလက်ခံတဲ့အဖြေဖြစ်အောင်ဘယ်လိုလုပ်မလဲဆိုတာကျွန်တော်တို့ပြောဖို့ရှိပါတယ်။အဲဒီမှာတော့ကျွန်တော်တို့ပေါင်း80ကျော်ကျွန်တော်တို့အားမှာဒီလိုစုစုတွေတန်လျရတယ်ပေါ့နော်။နောက်တစ်ခါတစ်ခါအဖွဲ့အခါတွေအရင်ကြီးခဲ့ကြီးခဲ့တဲ့ဟာတွေကိုပြန်ပြီးတော့ညီညာစစ်တန်ကိုကတော့ကျွန်တော်တို့အားမှာယုံကြည်မှုတိစောက်အောင်ယုံကြည်မှုတိစောက်တဲ့အခါမှာလည်းကျွန်တော်တို့တိုင်းသားတွေခံစားချက်တွေပြောင်းပြီးခံစားနားလည်ပြီးတော့သူတို့လိုချင်တဲ့အမှတ်ပြန်တယ်နိုင်ငံရေးအမှတ်ပြန်တယ်ရရှိဖို့ဒါကိုပဲချိုးဖောက်လုပ်ဖြစ်ပါလေအဲတော့ဒီတမိုင်းတော့လည်းကျွန်တော်ရှေ့လျားတယ်တော်တော်ချင်းဒီဘောင်းမှာရှေ့လျားဆုံးဒီလိုလည်းလည်းနိုင်ပြီးတော့ကျွန်တော်တို့နိုင်တယ်ကျွန်တော်တို့လည်းပို့ပြီးတော့နည်းနည်းလေးဟိုနှစ်တောက်ကြတယ်ကိုလံဘီယာတော်မှာပြင်းချင်ရတော့တော့ကိုလံဘီယာမှာကတော့အဖွဲ့အဖွဲ့နှစ်ဖွဲ့ပဲရှိဒီကအဖွဲ့ရတဲ့ဖွဲ့ပဲရှိအဲကြတော့စိတ်ကိုယ်တာပေါင်းတဲ့စိတ်ကိုယ်တာကလည်းနည်းတယ်ကျွန်တော်နိုင်ငံမှာတော့ဘုရားမြေမနက်ကပါတဲ့အတိုင်းစိတ်ကိုယ်တာလည်းပေါ့နော်ဒီလိုပါလဲများတယ်များတယ်ဆိုတော့တစ်ခွက်တစ်ခွက် interest ရှင်တပိုင်းတော်လေးကလည်းမတူတဲ့အတွက်ဒီမတူညီမှုတစ်ခုချင်းတစ်ခုချင်းကိုဟိုအသေးစိတ်ပေါ့နော်ဖြည့်ဆင်းညီနိုင်ရတာဖြစ်တဲ့အတွက်အချိန်ယူနေရတာဖြစ်တယ်လို့ကျွန်တော်တို့ကမြင်တယ်နောက်ချက်ကတော့ကျွန်တော်တို့ခုစာရေးသား reason like one တောက်ဆုံးနေတယ်ပေါ့နော် federal constitution တပ် constitution ရှင်းမာနိုင်ငံရေးအမှတ်တံတွေပြဝရတယ်သူတို့ကခံယူတယ်အဲ့တော့နိုင်ငံရေးအမှတ်တံတွေပြဝရဖို့အတွက်ကျွန်တော်တို့ federal ပြည်သားတော်ဘာလို့ဖြစ်အောင်လုပ်ကြရပေါ်ပေါ်လာလို့လဲအဲ့ဟာကလည်းကျွန်တော်တို့ဒီတစ်ပတ်တည်းကနေပြီးတော့ဘာလို့မဟုတ်ဘူးလဲအားလုံးဤတိုင်းပြီးတော့ကြာဆန်းလိုက်ဒီအောင်စုလို့ရှိတယ်အဲ့ဒါကိုကျွန်တော်တို့ချိုးဖက်နေတာဖြစ်တယ်လို့ကျွန်တော်တို့အစီအစဉ်ဖြေစားလုပ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီနောက်ခုကြာပါအဲ့တင်ခံပြီးတွေကသူတို့လူပါလုပ်ငန်းရှင်တယ်အဲ့လုပ်ငန်းတွေကျွန်တော်တို့အချက်လက်လေးတွေပေးအိုက်တင်ခံပြီးတွေကအဲ့လိုရုံးပုံကပေါ့နော်ပေါ့စီထားလို့ဘယ်လိုစီးပွားရေးတော့နေရန်နေလဲအတိအကျခံနေမှာမဟုတ်ဘူးအဲ့ဒါဆိုကျွန်တော်တို့ရေလက်ဖက်ကိုပြင်တယ်ရေလက်ဖက်ကဒါဥပဒေနဲ့ဒီ auto ဆင်းစစ်ပြီးတော့ရေးခိုင်းမှာဖြစ်သွားတယ်ဟုတ်တယ်ကျွန်တော်ရောင်ရရတော့ထိုင်နေပါမယ်ကျွန်တော်ဘာလို့ဒီချင်တာဒီအရဘုကြုံထွက်နိုင်တယ်ရောင်းတာဖန်ခံပေးတာเนาะအဲ့ဒါနဲ့ဆက်ပြီးတော့မအားကြောင့်ဖန်ခံတယ်เนาะအားလုံးလည်းရေးခံတယ်တို့ရရှိ
မှချက်လိုက်စာလေးပြန်ပြန်အဲ့တော့အဓိကတော့ကျွန်တော်တို့ထိုင်းနိုင်ငံပေါ့နော်ထိုင်းနိုင်ငံလားလေကျွန်တော်ပြည်နယ်တန်းတွေ့လိုက်တယ်အဲ့တော့ကျွန်တော်တို့နဲ့ထိုင်းနိုင်ငံကြားမှာနိုင်ငံတကာခံစားကြောင်းလေးသဘောတူညီချက်မရှိမရှိတဲ့အခါကျတော့ဒါကလည်းကျွန်တော်တို့နိုင်ငံသားမှာသဘောတူညီချက်စာချုပ်ဆောက်တာမဟုတ်တဲ့အတွက်ဒီပုဂ္ဂိုလ်တွေကိုသူတို့ကဖွဲ့မှာတွေ့တယ်ထိုင်းနိုင်ငံမှာတွေ့တယ်ချင်းမင်္ဂလာရောင်းလာတာဖြစ်တယ်အဲ့တော့ရန်ကုန်ဈေးမှာဆောင်းပြီးတော့စီစဉ်မှုတွေလုပ်နေတာဖြစ်တယ်ကျွန်တော်တို့ဟိုလတ်တော်ကဆုံးသိရတာကတော့အဓိကဘုတော်ကမန္တလေးမှာပေါက်ဖက်ပစ္စည်းပေါက်ဖက်ပစ္စည်းတွေမိတယ်ဆိုတော့အချက်နဲ့ဆက်ဆက်တယ်လို့ပြောတယ်အဲ့မှာလည်းတတိယကတည်းကဆိုးအောင်နေတယ်သူကနေ့ကဖမ်းတာတော့နေ့ကပေါ့နော်သူ့ရဲ့ရောက်ပါနဲ့သူ့ရဲ့ညီမအဲ့လိုဖမ်းသိရတာဖြစ်တယ်ဟိုမှာဆက်ချုပ်တယ်တရားကဆက်ချုပ်တယ်လို့ပြောတယ်တရားကတည်းကဆိုးအောင်နေတယ်လို့ပြောတယ်အဲ့အချက်နဲ့ဒီကလည်းကိုကျွန်တော်တို့ထိုင်းရတဲ့ဘက်မှာတချို့ချက်တွေရှိပါမှာ။သို့တော်လည်းပဲဟိုဒီဟာကိုပြီးခဲ့တဲ့မနေ့ပြန်ကြရင်ကျွန်တော်တို့မြန်မာနိုင်ငံရတဲ့ဘက်ကတာဝန်ရှိတဲ့ပြည်ထောင်နိုင်ငံဘက်ကိုရှိပါတယ်။အဲ့ဒါကြရင်လည်းထိုင်းရတဲ့ဘက်နဲ့ပူးပေါင်းပြီးတော့ဒီတပ်တွေကလည်းကဟိုထောက်ထားတယ်ပေါ့နော်။ဒါလေးနဲ့ဆက်လက်ဆောင်ရွက်တော့ရှိတယ်လို့ကျွန်တော်တို့ကသိရတယ်။ဟုတ်ကဲ့။ဟိုဆိုလာဒီအေးနဲ့ဆက်ဆက်တာတော့အကျန်းသတ်မှုနဲ့မန္တလေးကမန္တလေးပါဘောမန္တလေးပါအေရနေတော့ဘဝပစ္စည်းမှုမြည်ရဲဆိုတော့အခုနဲ့ဆက်ဆက်ပါဟုတ်ကဲ့ဟုတ်ကဲ့နောက်နောက်ကတော့ဒီခုဒီကေရဘောနော်ဒီသူရနေကြနေချာမှာဒီနေ့စနေမျိုးတည်တဲ့လုပ်ရကျွန်တော်ကြားပြရပါတယ်သူကလည်းခု NCA တက်တက်ဖုန်းနဲ့ဆိုတဲ့သတင်းမျိုးလည်းကျွန်တော်တို့ဟိုပြန်နိုင်နေမှရှိတော့အစိုးရနဲ့ဘယ်လိုသဘောတူညီရတာလဲနော်တခြားအခုညပိုင်းဒေဝက်မှာဒီဖွဲ့တက်တိုင်းချစ်ဖြစ်တော်လားမို့လဲဦးအောင်ပြောတယ်ဘုလိုဆွနေမလဲအားရတည်ပြန်တယ်။ဟိုကျွန်တော်တို့ဆွနေတာကတော့နောက်ဆုံးချိုင်းလိုဆွနေပဲပေါ့နော်။ချိုင်းလိုဆွနေပွဲမှာကျွန်တော်ညပိုင်းလေးဖွဲ့နဲ့ဆွနေပါတယ်။ကြာလာတော့ကျွန်တော်တို့အထူးသဖြင့်မှတ်ချက်လို့ထုတ်ဖို့ပြောကြဖို့မရှိပါဘူး။မကြာခင်မှာညပိုင်းဖွဲ့ရင်လည်းကျွန်တော်တို့ဆွနေနေတယ်ပေါ့တော့နေပါတယ်။အဲ့တော့ကျွန်တော်တို့ဒွန်ဘာလဒွန်ဘာလဆန်းပေါ့နော်။အဒူဘာလမှာတော့ကျွန်တော်တို့ခုပဲဟိုအစီပွဲနဲ့ပေါ့နော်။သတိပြုကျွန်တော်တို့ဒီရောက်သွားမှာဖြစ်တဲ့အတွက်ဘောဘာလာလည်းကျွန်တော်တွေ့ဖို့ရှိတော့မရှိတော့ဘောဘာလာလည်းမှာကျွန်တော်တို့ပြန်တွေ့ဖို့နှိမ့်နေတယ်။အရင်ကဟိုတွေ့တဲ့အခါမှာလည်းငမတိကတော့ရက်ပေါ့နော်။ရက်ကတော့အချမ်းများများပြတော့ကျွန်တော်တို့ဘောဘာလာရက်ကနေ၁၀ရက်အတွင်းမှာတွေ့ဆုံဖို့ဒါတော့ကျွန်တော်တို့လက်ပတ်ညီကပဲရက်သာဆင်းနေတယ်ပေါ့။နောက်ရက်ကတော့တွေ့မဲ့နေရောတွေ့မဲ့နေရလည်းကျွန်တော်တို့ရင်ကတော့တိုင်းလုံးမှာလည်းချိန်ဆက်တာကျွန်တော်တွေ့ပြီးပြီ။အဲတော့တိုင်းလုံးမှာဆက်တွေ့ပါဦး။ဘုရားကလည်းအဆိုပြုထားတာရှိတယ်။အဲဆိုပြုထားတဲ့နေရာတွေပေါ်မှာကျွန်တော်တို့လူကြီးတွေကိုသင်ကြားပြီးတော့ဘုရားဘက်လက်ခံတဲ့နေရာမှာတွေ့မယ်ဆိုရင်ကျွန်တော်ရက်ပြန်ကြည့်လို့ပြုလို့ရှိပါတယ်။အဲတော့လေးဘွဲ့လုံးနဲ့ကျွန်တော်တို့ပနာမပြတ်တက်ကမှုရစဲရေးသဘောတူညီချက်ကျွန်တော်လက်မှတ်ထိုးလို့ရှိပါတယ်။ထိုးပြီးသွားရင်နောက်တစ်ဆင့်ကျရင်ဟိုကျွန်တော်တို့ဆွနေမယ်ဆွနေပြီးရင်အသေးစိတ်ပေါ့နော်ကျွန်တော်တို့ဆွနေမယ်ဆိုတဲ့အကြောင်းအရာဆွနေပြီးရတယ်တစ်ခွက်ချင်းတစ်ခွက်ချင်းကျွန်တော်သဘောတူညီချက်ယူကောင်းလို့ရှိတယ်။ပြီးရင်တော့ကျွန်တော်တို့ကအစီအပေါ်ရှိပါတယ်ဒီအဆင့်30နဲ့ကျွန်တော်တို့ကအဆုံးပြထားတာဖြစ်ပါတယ်ခုတည်းကျွန်တော်တို့ကြားလို့ပါဒီအမေရိကန်လက်ထောက်နိုင်ငံသားယူဒီ diversity web ဒီမှာဒီလာမယ်လို့သိရပါတယ်အဲ့ဒါဘယ်လိုပုံစံမျိုးမှာဘက်ကဖိတ်တာလားဒါလို့ရှိရင်တော့ဘယ်ပေါ့ရှိနေပါ့ဗျာဒီလိုတည်းဟိုအဲ့ဒါတော့ဟိုဘောဖောက်ပါတော့သိစကတော့ဖောက်လို့မရှိပါဘူးဒါလို့ရှိရင်အမှန်လေဒီမှာရှိတဲ့တာဝန်ရှိတဲ့လူတွေပြည်ဆောင်ဖို့လည်းရှိပါတယ်ဟိုဘာကြောင့်ဆိုတော့ဒါတော့နိုင်ငံညီနိုင်ငံဆောင်ရွက်ပါလို့ရှိတယ်ဘာလို့ဒီမှာလဲ။ဟိုလေ၊ဒီကစားနေတဲ့ချက်ချောက်တာ။ဟိုဘယ်ပေးရလဲမလို့ဒီတော့ဟိုတူရဲ့စာပေါ်လေးဒီမောင်းထဲမှာပေါက်တာ။အဲ့ဒီလိုမကြမကြတော့ဒီလိုဟိုတူရဲ့အဆင့်စာရဆက်နေတယ်ဒီကောင်ကပေါက်ပေါက်တာ။အဲ့ဒီလိုပေါက်တာရင်ဘယ်လိုဘယ်လိုကြောက်ဖြစ်လာလဲ။အဲ့ဒီကတော့ဘယ်မှတက်ပြီးတော့ဟိုကွန်ဆက်တေးနေရရှိတာဒါမှမဟုတ်ရေးယူရရှိတာရေးယူရရှိတာဆိုတော့ဟုတ်ပထမတစ်ချက်ကတော့စောက်လို့မိသားစုတောင်းတယ်ကျွန်တော်ဖော်ပြရရှိတယ်။အဲတော့စောက်လို့မိသားစုနဲ့ဝန်ထမ်းစီးရဲစီကံနဲ့အတူရေးယူထားတယ်ကျွန်တော်သိရတယ်။နောက်တစ်ဆောင်ကတော့တရားဥပဒေတရားဥပဒေလို့သိရတယ်။တရားဥပဒေအဲတော့တရားဥပဒေချုပ်ဖို့လည်းကျွန်တော်တို့ပြောရတယ်။ဒါကိုဝန်ထမ်းစီးရဲစီကံနဲ့အတူရေးယူဖို့ကျွန်တော်ပြောရတာရှိတယ်။အဲတော့ဒီဟာလေးဘာကြောင့်ပေါက်လဲဆိုတော့ကျွန်တော်တို့ခုခေတ်ကဒီဂျစ်တယ်ဖြစ်ရောက်သွားပြီ။အရင်တော့ကကျွန်တော်တို့ဟိုကွန်ပျူတာဒက်စက်တော့လေပေါ့နော်။အလုပ်လေးကတော့နေချင်းမှာအဲခုကတည်းကတော့ကျွန်တော်ယူရိုင်းဒိုင်းတဲ့မှာ mobile phone နဲ့ smartphone နဲ့ပေါ်လာတယ်။ကျောင်းလာတဲ့အချိန်မှာဒီ communication အချက်တွေကလည်းအများကြီးများလာတယ်။
ဒါကလည်းကာမအရှင်တို့ကကျွန်တော်တို့တကယ်လည်းတကယ်ပုံပုံတွေကျွန်တော်ဆက်စတင်ပို့ရတယ်ခြေထောက်ပို့ရတယ်နောက်ပိုင်းကျတော့ကျွန်တော်တို့ကဟိုချိန်ပေးပါတော့အင်းပေးတဲ့ပို့တယ်ပြီးခုနောက်ပိုင်းကျတော့ဘဝရေရှင်ရဲ့ကစားလာတော့မစင်ညာပိုင်းပါစလို့ဖြစ်ပေါ့နော်ဟောဆက်စားလို့ဒါမျိုးတွေအကောင်းကြည့်တာအတော့မြင်တာလည်းကာမအလွယ်ကူပေါ့နော်ဒီမှာမရှင်ရှယ်ရင်းလုပ်တဲ့အပိုင်းနေရှိတယ်အဲ့
ဒါတွေကိုကျွန်တော်တို့ကတိတိကျကျကြံရတယ်နောက်တစ်ခုကဒီလိုမျိုးစဉ်းစားရှိတယ်ဒီစာရေးစာကြံနေကြံကြံနေတဲ့ပတ်သက်လို့ခုကကျွန်တော်တို့ကဒီချေချေဖြည့်ချောက်သွားတဲ့အချိန်မှာဒီချေချေခင်းတဲ့နိုင်ငံရောနေပြည်နယ်ကျွန်တော်တို့ကစဉ်းစားကြံကြံတတ်မှတ်ဖို့လိုတယ်ဒါလည်းကျွန်တော်တို့သက်ဆိုင်ရာဝန်ကြီးဌာနတွေအကြောင်းဌာနတွေမှာလုပ်နေပါတယ်လုပ်နေတော့အဓိကကတော့ဒီလိုပါပဲဒီကျွန်းချင်းကနေတ
ထင်ကြတဲ့ဟိုဝက်ဘောတော့ကျွန်တော်ရေးစာရေးပြည်ဒီလိုမျိုးရှိတဲ့စာရေးစာရတဲ့ဘောဘယ်လိုထင်ထင်ရမယ်ဆိုတာလည်းရှိတယ်။တရားရေးကိုအစစ်အစစ်လိုက်တာပုံကံကိုဘာနဲ့တဲ့အတွက်ဒါမျိုးလေးပေါ်ပေါက်တယ်လို့ကျွန်တော်ကမြင်တယ်။နောက်တစ်ခါနောက်ဆက်တာပေါ့နော်ဒီခေတ်ကကျွန်တော်ဟို ကျွန်တော်ဘယ်ဆွေးနွေးကြရလဲကိုချော်လုံးပြီးတော့ဒီကတော့ကြည့်လာကြ။အသုံးပြုကြကြတဲ့အခါမှာတစ်ခါကျွန်တော်ကွန်မြူနီကေးရှင်းပုံပြီးတင်ပြရတယ်ချောင်းလို့ရတယ်။တစ်ခါမှလည်းလုံခြုံရေးအရအားနဲ့ချက်တွေဖြစ်ပေါ်လာတာ။ဖြစ်ပေါ်လာတော့ကျွန်တော်တို့အချို့ကျွန်တော်တို့လက်ပတ်တွေပေါ့နော်။ဒီလက်ပတ်တွေကအင်တာနက်အွန်လိုင်းထိဆက်ထားတဲ့အချိန်ကြရင်တော့ဟိုကျွန်တော်တို့အင်တာနက်ကဟက်ကင်းပေါ့န
담으로 이제 저로 아니 애들과 싸 담으로 뛰면 뭐노 이 애들씩 보고를 담으로 이제 시겨보노 가가로 배당에 이로 표준이라고 또도 저로 배당가 저로 소야 사라리게 이거마 어 저로 용접하고 보노 그리고 탱탱내 소리 센센 보노 저로도 사고요 가가로 뭐 봐줘 나 저만니까로 ပေါင်းကြားသွားရင်ဘယ်လိုခေါ်ထုတ်မလဲဆိုတော့ဟာလေးရှိတယ်ကျွန်တော်တို့ဒီမှာသမားရုံးလို့ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ဘာလုပ်လဲဆိုတော့ကျွန်တော်တို့ထွက်တဲ့ထွက်စာတွေမှာကုန်ကြေးတွေဖြစ်လာဒါကတမန်တမန်ဒီမသိဒီစာကအွန်လိုင်းပေါ်တက်လာတာနဲ့ဒီစာဒီဘယ်လိုနည်းစာနာကိုပေးရစာဆိုတော့ကျွန်တော်တို့ကသိတယ်အဲ့လိုကုန်ကြေးတွေနဲ့ကျွန်တော်တို့ထားလိုက်တဲ့ခေါ်ထုတ်မှုကြတယ
ဒီကနေ့ကျွန်တော်တို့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 
ဒီဆိုရတဲ့မှာဆိုရင်ကျွန်တော်ပြည်ထောင်စုအချင်းမလေးကိုပြည်ထောင်စုကတော့ဟိုတက်တက်တုံးအချင်းဟိုရှောက်ဖို့ပြည်ထောင်စုကိုရှိတာလေရှိနေတာဘုရားရှိတယ်ဟိုတကယ်တည်းကျွန်တော်တရားရုံးဆိုတော့ကျွန်တော်တို့နိုင်ငံမှာဖြစ်ရှင်းကဒီဂျပန်နိုင်ငံပတ်သက်လို့ကျွန်တော်တို့နိုင်ငံမှာလည်းအနေနဲ့သူ့ကိုပြောနေတဲ့ကိစ္စတွေတည်ထောင်နေကိစ္စတွေပတ်သက်လို့ကျွန်တော်တို့နိုင်ငံထိုင်းနိုင်ငံစသည်ဖ
ဒါရှိတယ်ဒါမျိုးလေးတော့ရှိပါတယ်ဆရာမြန်မာနာမပါမယ်ညလိုင်းမှာခုနပထမဆုံးမိကွာမိသွားရတဲ့ဆက်ဆက်ပြီခုနဟိုထိုင်းနိုင်ငံကိုသွားပြီးရက်ခွဲတောင်ရှိပြီးသွားဖို့ရှိတယ်ဆိုတော့ဒီဆိုးလုံးရှင်နဲ့တော်တဲ့ကိစ္စကိုပြောလာတာအဲ့ဒါကိုချင်းချင်းပြီးတော့ဒီဆိုးလုံးရှင်ခန်းစားမယ်ဒီကိစ္စနဲ့ပတ်သက်လို့လည်းဒီစီစစ်သွားဖို့နောက်ခုကခုနဟိုအရာရောင်းရတဲ့ဟိုဘာလဲညီမနဲ့ကျောင်းမနဲ့ကိစ္စဒီရဲ့အထောက်ထားရယ်ဆက်တယ်ဒီကိစ္စလည်းတော့ဟိုကျန်တာတက်တက်သွားမှာဖြစ်တက်တက်သွားပြီးတော့ဒါတွေလည်းကျွန်တော်ဆွနေမှာဖြစ်ဆိုတော့ဦးစိုးတင်းရဲ့ကိစ္စနဲ့ပတ်သက်လို့တော့လေစိတ်မှတွေ့တာတော့လေနဲ့သွားတာလားဆက်အတန်တရားတွေရှိရော
ဝန်နိုင်ငံဘက်မှာလည်းပတ်သက်ပြီးတော့ဘယ်လိုဖြစ်သွားလဲဆိုစုံစမ်းနေတာမျိုးရှိနေပြီ။ဟုတ်ကဲ့။ဒါတော့ရှိတာကတော့တာချီလေးကလည်းပုံမှန်ကြောင်ပြသွားတယ်ပြောတယ်10%အဲ့လိုဘူးလည်းသိရတယ်ပေါ့နော်။ဒီရင်ဒီစစ်ကပါတာမဟုတ်ဘူး။တော်တော်အဲ့မှလည်းအားလုံးအားလုံးရှိတယ်ပေါ့နော်။ဒီတာချီလေးခဲ့ပေါ့နော်။ခဲ့မှာနေလက်ဒီပတ်ချမ်းပုံကိုရှိတယ်။အဲ့ဘောကလည်းကျွန်တော်ပြပြီးတော့စစ်စစ်ဆိုင်တာ။တာချီလေးကပြသွားတယ်လို့သိရတယ်။ဟိုဘက်မှာတော့ထိုင်းနိုင်ငံထဲမှာရှိတယ်လို့သိရတယ်။ဒါနဲ့ကျွန်တော်တို့အာရှပစိဖိတ်နိုင်ငံတနိုင်ငံနဲ့အဝင်ပေါ်လာရှိတယ်လို့သိရတယ်။အဲ့ဒါလေးကိုတော့ကျွန်တော်အကြမ်းမြင့်တော့သိရတယ်နော်။သိရတဲ့အချိန်မှာဟိုဆက်ပြီးတော့အသေးစိတ်ဆက်လုပ်တယ်နာဒူအဝါပေါ့မာတာစင်ကလာရပါဆိုတော့မြမတကောင်းမိကဲဟိုပါပေါ့မိကဲတက်ပြီပဲဆိုတော့သူကမြမဘက်ကတရုတ်နယ်လုပ်တဲ့ဟိုပါပေါ့တက်ပြီပဲလို့ခုမှာမြမဘက်ကတရားလည်းမဟုတ်ဘူးသူရရတယ်လို့သူစင်ကလာမှာပြတာထားပါတယ်အဲ့ဒါဟိုဘလို့ဖြစ်လာလို့ဘလို့များလုပ်နေတယ်ဟိုပါပေါ့ရှိတယ်ဟုတ်ကျွန်တော်တို့ဒီဘက်အပိုင်းပါပေါ့နော်ကျွန်တော်စာချုပ်စာရည်ပြန်ပြီးတော့ရေးလုပ်တယ်ရေးလုပ်တဲ့အခါလေးရှိတယ်ဒီ 1% သူ့ရုပ်ပုံမှာပါကျွန်တော်အသေးစိတ်တော့မဖတ်ဘူးအဖေအရင်ကတည်းကဟိုကျွန်တော်သက်ဆိုင်တဲ့တပ်ထုံးတွေကိုသက်ဆိုင်တဲ့ညီသားများပါလို့ရှိနေဆုံးနေမှာဖြစ်တာ။အဲ့လိုညီသားတို့ 1% နဲ့ဆုံးကြတဲ့အခါမျိုးတော့ကျွန်တော်မှန်ယူရဲ့လုပ်လို့မရပါဘူး။လက်ခံပါလည်းမဟုတ်ပါဘူး။ကျွန်တော်တို့ review လုပ်နေတဲ့စီမံကိန်းတွေအဲဒီကိုလုပ်ငန်းတွေတခုများရှိပါလား။ကျွန်တော်တို့စတာခြင်းနဲ့ပိုင်းဒီကျွန်တော်တို့ဟိုစာချုပ်စာရည် review လုပ်တယ်။အထူးသဖြင့်ဒီလိုမျိုးရှင်းလင်းလုပ်ရမယ့်ပတ်သက်ဆိုဥပမာကျွန်တော်တို့ဒီဘက်မှာလုပ်တာဆိုပါလို့လေဆိုတော့တပ်ထုံးတွေရင်းမှုတွေရှိအခုလေဒီအမျိုးတွေကျွန်တော်ထုတ်ဖို့ပဲအကလာမှာဆိုရင်ကျွန်တော်တို့ဒီတပ်မှုတွေလုပ်ငန်းတွေတော်တော်များများရပ်ဆိုင်ပါတယ်။ဒီလိုရဆိုရင်ကျွန်တော်ကဘာလို့လဲ PI ရပ်ဆိုင်လို့ရတယ်။ဘာလို့လဲဆိုတော့ physical study ယူရတယ်။ဒီဖြစ်နိုင်ချင်ပါတော့။အဲဒီလိုလို့ဆိုတာအဖြစ်နိုင်ချင်ပါက PI ရပါတော့။ဘောသဘာဝပတ်ဝန်းကျင်ကြီးလိုက်ဆုံးရှုံးတယ်လို့ report အဲဒီစင်တာစာပေးလို့ရတယ်။ပြီးရင် SI ပါတော့။ဒီလိုစီမောကြီးလိုက်တယ်။အပြီးကလည်းဒီ data ခံယူလို့သူ့ကိုတက်ရအောင်ဒါတွေလည်းကျွန်တော်လုပ်ပြီးမှအားလုံးဒီအချက်လက်တွေစောင့်နေမှာဆိုကျွန်တော်အချက် list နဲ့လောက်ထားတာဖြစ်တယ်။ဒီဟာကိုလုပ်ဖို့တဲ့ဒါပေါင်းမယ်ဒါပေါင်းမယ်ဒါပေါင်းမယ်။အဲအဲ့လိုလုပ်တဲ့အခါမှာလည်း EIA ရောဘို့ SI ရောဘို့ကတတ်ပါလို့ဖြစ်ရပါဘူး။ဒီကုမ္ပဏီက import ဖြစ်တဲ့ဟာမျိုးကိုရှိရအောင်နော်။ဒါမျိုးတွေပေါ်မှာဆိုးရွားပါပြန်ပြီးဆက်စပ်ပြီးမှအဆင်ဆက်ပါတော့။အဲအလေးကတတ်လို့ပဲသူစီတန်းရှိတယ်။ပြီးရင်တော့ကျွန်တော်တို့စူပါရေးကော်မတီတွေပြီးရင်ခပိတ်တဲ့အဖြစ်တွေဒီပေါ်မှာလည်းဒီလိုမျိုးတင်လာပြီဆိုတဲ့ချိန်ကျရင်ကျွန်တော်သက်ဆိုင်ရာရှိနေကြတဲ့သဘောထားမှချက်ယူရတာဒီကဘာဝပါဝင်ရဲ့ဒီကမျိုးပတ်သက်လို့ပါဝင်ရဲ့တရားစာတော့ဝင်ထားတဲ့သဘောလမ်းချက်ယူပါဒီဟာရင်းနဲ့ပြည်စုံမှာကျွန်တော်ကအဆုံးသာဖြစ်တယ်ပေါ့နော်ခုနောက်ပိုင်းမှာကျွန်တော်တို့က SOP ပေါ့နော် Standard Operating Procedure ဆိုတာလုပ်ထုံးလို့ပြီးဒါရင်းနဲ့ပတ်သက်လို့ဘာတွေတော့မယ်တစ်ခုချင်းတစ်ခုချင်းကိုကျွန်တော်က SOP ရေးပြီးတော့လုပ်နေတာဖြစ်တယ်ပေါ့နော်ဆိုတော့ကျတော့ case တစ်ခုချင်းတစ်ခုချင်းကိုဘာလာမှုကလည်းမူလည်းပဲသွားလိုက်ပုံစံမျိုးကျွန်တော်ကြောင်းလို့တွေ့ဆရာကျွန်တော်ကလည်းအဆုံးပြီးပါဆရာဟိုနောက်နေ့ရက်တော့မှလုပ်မယ်ဒီ SA နှစ်ပတ်လည်ခံထားတာကိုအိုင်းသားဒီဒီကောင်းကောင်းနဲ့အားလုံးဒီဒီကောင်းကောင်းနဲ့တက်ဖို့မသေးကြသေးတဲ့ပုံစံနေကပြောပါတာရှိော်လေဆိုတော့တိုင်းသားကောင်းကောင်းကိုထိပ်ဒီကောင်းကောင်းနဲ့ကြားအောင်လားတိုင်းသားပါဝင်အင်အားစုစုကြီးစိုးပါဘာလဲဆိုတော့ဒီဒီကောင်းကောင်းနဲ့ကြားမှာဒီငိမ့်ငိမ့်လုံးနဲ့လည်းပတ်သက်ပြီးတော့ချင်းချင်းကြားမှာကွဲပြားနေရဲ့ဟိုအားလေးနေရဲ့ယုံကြည်မှုတွေဘာတွေကအဓိကပြဿနာဖြစ်နေတာလဲအဓိကကျွန်တော် NC ဆိုတဲ့သဘောတရားနားလည်ဖို့ NC ကအစိုးရတရားစက်ဖိုင်တယ်ခုကျွန်တော်တို့တောင်းချက်ပဲပြောနေပါ joint ownership ဖြစ်တယ်။ NC မှာအစိုးရကတစ်ဖက်ပေါ့နော်။တိုင်းသားလည်းတစ်ဖက်ပစိညာတစ်ဖက်နှစ်ဖက်ပါပါ။ bilateral ဖြစ်ပါ။အဲနှစ်ဖက်မှာတာဝန်ခံမှုတာဝန်ယူမှုကလည်းနှစ်ဖက်လုံးကရှိတယ်။ဒီပေါ်မှာ NC ပိုင်ဆိုင်မှုပါလည်းနှစ်ဖက်လုံးရှိလို့တာဝန်ခံမှုတာဝန်ယူမှုကလည်းနှစ်ဖက်လုံးကရှိတယ်။အဲတော့ဒီအောင်ပေါင်းတယ်ပုံလဲကမှာတော့ကျွန်တော်အခက်အခဲတွေစိန်ခေါ်မှုတွေရတာရှိစမြဲတယ်။ကျွန်တော်တို့ကတော့ပြဿနာတွေကိုပြဿနာလို့နေနေနေရတော့ဆက်ပါလို့။ဒါပေမဲ့ဒီပြဿနာတွေကကြံနာမဟုတ်ကြံနာကိုဘယ်လိုဖြေရှင်းလဲဆိုတာကကြံနာဖြစ်တယ်။အဲ့လိုပဲကျွန်တော်တို့ကခံယူတယ်ခံယူရတဲ့အတိုင်းလည်းဖြေရှင်းနိုင်ဖို့ကိုယ်ကောင်းကောင်းလုပ်တယ်ပေါ့နော်။အဲ့တော့ကျွန်တော်တို့ဒီခုလာမဲ့ NCA ၄နှစ်မြောက်နှစ်ပတ်လည်ခံစားလုပ်ဖို့အတွက်ကျွန်တော်အစိုးရဘက်ကလည်းလုပ်တာမဟုတ်ဘူး။အစိုးရဘက်မှာတော့အဓိကအားဖြင့်တာဝန်ယူလို့ဖြစ်တဲ့အတွက် logistics ဘက်ဆိုင်ရာကျွန်တော်ကော်မတီဖွဲ့ပြီးလုပ်တာရှိတယ်။သို့တော့ဒီအားနဲ့ပတ်သက်လို့ကျွန်တော်တို့ဦးရဲကော်မတီဖွဲ့ထားပါအရင်တနည်းပြနေတဲ့ကြီးမှာလည်းကျွန်တော်ကုလွဲကော်မတီဖွဲ့တာအဲတော့ကဘယ်လိုဥဆောင်လဲဆိုတော့ဘုံဝိကုံကဥဆောင်အခုပိုင်းမှာတော့ slide တလာရေးဥဆောင်ပုံစံတွေကလည်းကျွန်တော်တွေ့ပါတယ်နဆက်နဲ့တရားလေးမှာကျွန်တော်တွေ့တယ်တွေ့ပြီးရင်ဒီတိတ်ကြားတာကအစကျင့်ကုလွဲချင်းမာရေးကော်မတီနဲ့ကျွန်တော်ဖိတ်တာရှိတယ်နိုင်ငံတော်တိုင်ငံ့ဖို့ဘုံနဲ့အနာဂတ်ဥက္ကဋ္ဌနဲ့ဖိတ်တာရှိတယ်ဒီလိုမျိုးတွေကျွန်တော်ဖိတ်တာဖြစ်ပါတယ်ဒီကွဲကကုလွဲချင်းမာရေးကွဲဆိုတာကိုကျွန်တော်တို့ကဟိုလက်ခံထားတယ် EU ကလည်းလက်ခံထားတယ်
အဲ့တော့လည်းဘူးရန်ချင်းမကြီးကောင်းဖွဲ့လို့ကျွန်တော်တို့နေတာဖြစ်တယ်ဗောနော်ပြီးတော့ကျွန်တော်ဒီခန်းလားတက်တောင်တက်တာသိရတယ်ဟိုဆရာတော်လည်းတော်တော်လေးဖြစ်ပါတယ်ကျွန်တော်တို့က NCA ကဟိုပြောရရင်တော့သူတို့ကိုယ်တိုင်ထိုးထားတာဖြစ်တယ်ဒီထိုးထားတဲ့ပုံမှာလည်း NCA ပုံမှာယုံကြည်မှုနားလည်မှုဗောနော်ဒီပုံမှာတော့အားလုံးကတော့ကိုယ်စီကိုယ်စီရှိကြတယ်ဘုသောတချို့အပိုင်းကြီးကြရင်တော့နားလည်မှုပေါ်ကြတာတွေရှိတယ်ဒီပေါ်ပြနေတဲ့ဟာတွေကိုကိုယ်တော့ understanding ဖြစ်အောင်ကျွန်တော်ဆက်ဆွေးနွေးဖို့ရှိတယ်ဥပမာအဖြစ်ကျွန်တော် NCA စီးပွားပတ်တမ်းတွေရှိတယ်။နောက်တော့ NCA ရဲ့လက်ကပ်ပူဇင်းချက်တွေရှိတယ်။အဲ့ပေါ်မှာလည်းကျွန်တော်တို့အစိုးရရဲ့ဟိုဝေဖန်ပုံ process ပေါ့နော်။အချိန်ကျစပြန်ကျင်းသွားမယ်ဒီအချိန်ဖြစ်စဉ်ပေါ့နော်။လမ်းကြောင်းလေးဘူး။အဲ့မှာလည်းကျွန်တော်ကတစ်ခါလဲပြန်လည်ထောက်ပြီးသားဖြစ်တယ်။ဟိုကျွန်တော်တို့ကအစိုးရကဘယ်လောက်ကြီးဆိုပြီးလဲဆိုတော့ determination ရင်းနဲ့ပတ်သက်လို့ဖွင့်ဆိုဖို့အတွက်ဟို3 plus 3ကျွန်တော် working group တွေဖွင့်အစိုးရဘက်ကတိမှာဝေဖန်မယ်ဆိုအစိုးရဘက်တော့တက်တော့ပုံစံလေးမျိုးစီပါမယ်။ဒီဘက်ကဒီဟိုဆယ်ဘက်ကိုတူသားပြည့်တောင်းရောက်ပါဒီ၃ရောက်က walking group တွေလည်းသူကဆွေးနွေးသွားမှာဆွေးနွေးနေကိုတို့ရဲ့တူညီတဲ့ဖွံ့ဖြိုးချက်တွေရလိုက်ထင်ရတယ်ဒီကျွန်တော်တို့ဒီ facility ကိုတင်ပြတင်ပြပြီးဒါကိုကျွန်တော်တို့ရောတက်မှတ်ပါဒါဒီလောက်ကြီးပေါ့နော်ဘာကြောင့်လဲဆိုတော့ account ပေါ်တဲ့အချိန်ကျရင်ဒီအတိတ်ပဲဖွံ့ဖြိုးချက်ကွဲသွားကိုလဲမှုတွေကပြဿနာသွားဖြစ်နောက်တချို့ NC ဖော်ပြချက်တွေပေါ်မှာဘယ်လိုနားလဲတယ်ဆိုတော့နားလည်မှုပါလဲပြဿနာသွားဖြစ်အဲ့တော့နားလည်မှုတစ်ခုလည်းဖြစ်အောင်ဖွင့်ဆိုချက်တစ်ခုလည်းဖြစ်အောင်လုပ်ဖို့လိုတယ်ဆိုတော့ကျွန်တော်တို့အစိုးရအဲ့မှာပြီးပဲအားအောင်လည်းကြံရခါတယ်အဲ့တော့ဆိုလိုတာကဒီငဘူခဲရတိုင်းကျွန်တော်တို့ဒီသက်သက်တိုင်းဒီကယုံကြည်မှုတွေမရှိလို့ပေါ့နော်ဘုံဘုံတရားတွေသက်သက်တစ်ခက်ပေါ့နော်ဉာဏ်တော်မှုတွေရှိခဲ့လို့ဖြစ်ခဲ့တာဖြစ်အဲ့တော့ဒီကြားမှာကျွန်တော်တို့ယုံကြည်မှုတည်ဆောက်လို့ကျွန်တော်ကအဖွဲ့မှာလည်းပြောထားပြီးပါတဖြည်းအားတော့အားလုံးလက်ခံနိုင်တဲ့တည်ဆောက်မှုပေါ့နော်ဖက်ဒရယ်ပြည်အောင်တည်ဆောက်နိုင်မှုပဲဒါကိုကျွန်တော်တို့အားလုံးလူသားတဲ့ပြည်တော်စုကဘယ်လိုလဲဆိုတာကျွန်တော်တို့ကြားမှာဆွေးနွေးအခြေလဲဆွေးနွေးရမယ်အချိန်ပေးရမယ်။ဒါကြောင့်လဲဆိုတော့နှစ်ပေါင်းများစွာအခြေလဲခဲ့တဲ့အားတွေကိုဒီတနေ့နေ့အတွင်းနိုင်ငံရေးဆွေးနွေးပွဲ၃ရက်မြောက်တွင်မှာပြည်တယ်မှာတော့ဟုတ်ဒါတော့နားလည်ဖို့လိုတယ်။ဒီကိစ္စကဒီကောင်းဆောင်လေးအားလုံးတို့ပြန်ပြီးထပ်ကြည့်ရမှာလား။ရက်ရှိမှုရှိပါဘူး။အဲ့တော့7ရက်ထပ်ရမှာကျော်ပါ။ဟိုပထမဆုံးလေးညနာပါပေါ့ကျွန်တော်တို့ဘုံဝင်ကြီးတို့ပေါ့လေ။သူပြောစကားပေါ်မှာဒီဆံမတွေရဲ့ခံစားမှုတွေရှိရပါတယ်။နိုင်ငံတော်ကလည်းဝေဖန်တာရှိတယ်။အဲ့ကြတော့ဒီမှာရုံးနေတဲ့ဘုံဝင်ကျိုးကိစ္စကိုဆိုဆောင်ရွက်နေရမျိုးရှိတယ်လား။ဥပမာ3 year မျိုးရှိတယ်လား။ဒီပေါ်မှာတနာရုံးနဲ့ဆောင်ရွက်မှုကဘယ်လိုအခြေအနေရှိလဲပါ။ဒါလေးပတ်မှန်လို့ပြီးတင်ပါမယ်။ဟိုကျွန်တော်တို့ဟိုအဲ့ဟာနဲ့တိုင်ကြားရတယ်ဆိုတော့စာတော့အဲ့ဒီပါတီကိုတော့ရောက်ပြီလို့ပြောတယ်နော်။အဲ့ဒီပါတီဘက်ကတော့တိုင်ကနေလို့ပြောတယ်။အစိုးရဘက်ကတော့ဟိုကျွန်တော်တို့လည်းဒီတိုင်ကမမြင်ရသေးဘူး။မမြင်မတွေ့ရသေးဘူးနော်။မတွေ့ရသေးဘူး။ဝင်းကြောင့်တယောက်ရဲ့ပြောစကားကိုတဏှာရုံနေနဲ့ဗာမျက်မှတ်ချက်ပြုနေတယ်ကျွန်တော်တို့ပြောရရင်ဝင်းကြောင့်ဆိုတာကအဲဒီကြီးသူကရွေးချယ်တဲ့လွတ်တော်ပေါ့နော်လွတ်တော်နဲ့ဟိုရွေးချယ်တဲ့တော့တမနာကလုံဝင်းကြောင့်တဲ့လွတ်တော်ပုံစံလေးကလွတ်ထားတာဖြစ်တယ်လွတ်တော်ပုံစံလေးကလည်းလွတ်လို့ရတယ်အဲဒီပြုံကြီးချုပ်ဆိုတိုင်းတိုင်းပြည်ကဝင်းကြောင့်အဲဒီလူတွေခေါ်လိုက်ကဟိုကျွန်တော်တို့တာဝန်ရှိပါတယ်လူစုကိုတာဝန်ခံဖို့တာဝန်ယူပြည့်ရှိဖို့လိုတယ်ဟုတ်နောက်ပတ်ပါပေါ့ကျွန်တော်တို့ဒီရနာဆိုရခေါင်းဆောင်နေတဲ့တက်မတော်ခေါင်းဆောင်သူပြင်းတက်မတော်ကဟိုဘယ်လိုမျိုးမရောက်တာပေါ့လေသူတို့အကြမ်းမှာတွဲစုံဆွေးနွေးမှုကဘယ်လိုအခြေအနေရှိလဲပေါ့ပြည်သူလူထုများတကယ်ကပါလို့ရတာဗျာဟိုကျွန်တော်တို့အရင်ရှင်းလင်းပွဲတွေမှာလည်းကျွန်တော်ပြောခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ပြောရရင် 4i's တွေ့ခဲ့တာလည်းရှိတယ် 4i's ဆိုတာဟိုနှစ်ယောက်ချင်းနှစ်ယောက်ချင်းပဲနှစ်ယောက်ချင်းတွေ့ခဲ့တာလည်းရှိတယ်နောက် 2+2 တွေ့ခဲ့တာလည်းရှိတယ်ဟိုဘက်ကနေ 2+2 တွေ့ခဲ့တာလည်းရှိတယ်နောက်အဖွဲလိုက်ပေါ့နော်အဖွဲလိုက်ပြည့်ရတာရှိပါလားဒီလိုမျိုးဟိုချွေးနေတဲ့အကြောင်းအရာတော့အမျိုးမျိုးပေါ့နော်အများကြီးကျက်ပြတ်ပါတယ်ဟုတ်ဆိုတော့အဲ့ဒါကျွန်တော်ဒီ3နှစ်အစိုးရတက်တဲ့3နှစ်ကြော်လာတဲ့အချိန်မှာဒီတက်မတော်နဲ့အချို့အင်အားစုတွေတောင်းဆိုနေတဲ့ကာလုံးလေးစပေါ့အစိုးရဘက်ကဘာကြောင့်မခေါ်လဲဆိုတော့ကျွန်တော်ရှင်းပြပေးရမှာလေသူကကျွန်တော်တို့တိတိလောက်ပေါ့နော်ကျွန်တော်တို့ Facebook အခြေခံဥပဒေမှာပုံမှန်မဖြစ်မနေကျက်ပါမယ်လို့ဖော်ပြထားတာမရှိမရှိဘူးနော်မရှိတော့ကျွန်တော်တို့ constitution မှာလည်းဒီကာလဝတ်ဘယ်လိုခါဘယ်လိုအချိန်မျိုးမှာဖောင်းမယ်ဆိုတာလည်းတက်ခဏတာရှိတယ်။အဲ့တော့အခုကျွန်တော်တို့ဒီထဲမှာဖြစ်နေတဲ့ဖြစ်စဉ်တွေပေါ့နော်ဖြစ်စဉ်တွေနဲ့ပတ်သက်လို့ကြည့်လိုက်ရင်ဟိုဒီက content ခေါ်လိုက်တဲ့အနေကရှိမရှိပေါ့နော်အဲ့ဒီဒါကြောင့်မျိုးတော့ဒါအသုံးသတ်ဖို့လိုပါဘူး။လက်ရှိအချိန်ကခေါ်ခြင်းမခေါ်ခြင်းပေါ်မှာလက်ရှိမြန်မာနိုင်ငံအချိန်တွေကကျွန်တော်တို့သို့တော့လောကဟိုမလိုလိုမခေါ်ရတော့ဘောမျိုးလားသုံးမလို့ဟိုကျွန်တော်တို့လိုအပ်တဲ့ဟိုဟိုပါမခေါ်ကျွန်တော်မခေါ်ရဘူးလားဒီမှာမှာဘောမျိုးဟိုရှင်းပြပေးရမယ်လား
ကျွန်တော်တို့နောက်ဆုံးမိကုန်းမှာဟိုဒီအစိုးရတက်မှာပေါ့ဘွယ်တူအိဆိုင်နဲ့ပတ်သက်ပြီးတော့ဝေယံမှုတွေရှိတယ်အဲ့ကျွန်တော်ဟိုခုလက်ရှိတောင်းဆိုရအောင်ဘွယ်လက်မှတ်အတူတွေနဲ့ပတ်သက်ပြီးတော့ပြီးတော့သူဓာတ်ဝင်ဘွယ်ဥက္ကဋ္ဌနဲ့ပတ်သက်ပြီးတော့လေဟိုဒီကနေ့ဒီနေ့အချိန်မှာဒီမှာပြောတာမျိုးရှိတယ်အခုလက်ရှိဆောင်ငန်းစစ်ဆေးမှုကနောက်ဆုံးအချိန်တွေတည်နေပါတယ်အဲ
ဒီကြောင်းနဲ့ဒီကျွန်တော်တို့ဒီအစီအစဉ်နဲ့စတော့ကဲမြန်မာလို့ဘုလို့လားအဲ့ဒါကိုဖြတ်ခိုင်းလိုက်ဖြတ်ခိုင်းလိုက်တယ်ပေါ့နော်ဖြတ်ခိုင်းလိုက်တော့နောက်ဆုံးကျတော့ကျွန်တော်တို့အဲ့မှာလည်းသူ့ရဲ့ဒီစုံစမ်းစစ်ဆေးအခွင့်အကောင်းဆောင်ပေါ့နော်သူ့ရဲ့တုံးသက်ချက်ပေါ့တုံးသက်ချက်တွေပေါ့ဒီပြီးတော့ကျွန်တော်တို့တတိပေးရတယ်တန်းစားပြီးဖြတ်ပါတယ်အဲ့ဒီလူရှိချက်ပေါ
ဒီကောင်ကဘာမှစက်ပြည့်နေတယ်။ ဒီဟာတွေကိုလည်းကျွန်တော်ဘုရားပြတော်ဘောဓုသာမိသာဆက်နေပြတယ်။အဲ့တော့ကျွန်တော်ဒီဟာနဲ့ပတ်သက်လို့အခုလက်ရှိဒီရှိမှုရာဆက်ခံရတဲ့အနေအထားဖြစ်တဲ့ဓမ္မကျင့်ဓမ္မနိကတော့ဒါကိုတရားဝင်ပေါ့နော်အခွင့်အရေးရာဖြစ်ဖို့ဘုရားပြုံချီခံမှုတွေကအမှန်ကန်တာလေးပြည်နယ်ဖြစ်ဖို့ကတော့နိုင်ငံရေးဆွေးနွေးပွဲမှာဆွေးနွေးဖို့လိုတယ်။ပြည်နယ်ဆွေးနွေးပွဲမှာဆွေးနွေးပြီးရင်ဟိ
ပြည်နယ်ပေါ့နော်အလိုယူနစ်တွေနဲ့ဖွဲ့နေဆိုတဲ့ဟာတွေပါအဲ့ဒါတွေပါလာမှာဖြစ်တယ်ပေါ့အဲ့ဒါတော့ကျွန်တော်တို့ပုံမှန်လေးပြောရရင်တော့နံပါတ်3နေနဲ့အချိန်ယူရလိုက်တယ်အချိန်ယူရမှာဖြစ်တယ်အဲ့ဒါကိုလည်းစိတ်ရှိတဲ့ရှင်လည်းကျွန်တော်ဆောင်ရွက်တော့လို့ရှိတယ်အဲ့တော့စလူတာကဟိုဘာကောင်းအောင်လည်းဉာဏ်ပြောနေတာဖြစ်တယ်သူတို့ဒီပြည်တော်စုကဘယ်တော့မှဖန်ဖန်ဆိုတော့သူတို့ပြောတယ်ပြောတာတော့ဒီအဲ့ဆိုရင်ကျွန်တော်တို့ဒီပြည်တော်စုရဲ့အဆင်ပြေပေါ့နော်ဟို12ဆက်ပေါ့ integrate လုပ်ဖို့လည်းကျွန်တော်တို့ပြောနေတဲ့အတိုင်းသာအားလုံးလက်ခံနိုင်တဲ့ထရပီတော်စုပတ်စုံအခြေခံဥပဒေဖြစ်လာလို့တစ်ခါမှလည်းကျွန်တော်နိုင်ငံရေးဆွေးနွေးပွဲမှာစိုးတက်မှုတွေနဲ့ project ပုံစံပေါ်လာပြီးဆိုရင်ဟိုကခေါင်းဆောင်တွေဟိုအတိုင်းသာနေတဲ့ဒီပုံမှာပေါင်းစုကမခက်တော့ဘူးဆိုတော့ကျွန်တော်မြင်တယ်ပေါ့နော်အဲ့တော့ဒါကအရှင်းပြပြီးပြောအောင်ဖြစ်တယ်တစ်ခါကလည်းကျွန်တော်ဒီနိုင်ငံရေးဆွေးနွေးပွဲတွေလုပ်အောင်မယ်တစ်ခါကလည်းနိုင်ငံရေးဆွေးနွေးပွဲတွေရတယ်ပြီးတော့ကိုယ်ပိုင်တာတန်းခွင့်ကိုရေးတာမှတ်တမ်းကိုကျွန်တော်တို့ရအောင်ဖြစ်ပါဘူး။ဟုတ်ဒုတိယမေကောပါနော်။ဒီတိုင်းသားတွေဒါတချို့မှာအထူးသဖြင့်ဒီရှမ်း၊ကရင်၊ကချင်နဲ့ချင်းပေါ့နော်။အဲ့ဒီနေရာတွေမှာဒီမှတ်ပုံတွေအပေါင်းနဲ့ထောက်ထားစာရဲစာရင်းတွေမရှိတဲ့လူတွေတော်တော်များတယ်ဆိုပြီးကျွန်တော်တို့ဒီမေးမြန်းမှုကျွန်တော်တင်ခါနာနဲ့မေးမြန်းမှုရသိရတယ်။ဆိုတော့သူတို့တွေဟာဒီအစိုးရကတရားဝင်ထုတ်ပြန်ထားတဲ့လူရဲ့တကောင်စင်းမှာလည်းမပါဝင်ဘူး။နောက်စီးရင်ပြောင်းနေတဲ့တရားသူတွေလို့ဖြစ်နေတယ်ပေါ့။ဆိုတော့ဒီလူတွေရဲ့နိုင်ငံသားအခွင့်အရေးအပြေးအဝါရရှိနိုင်ဖို့အတွက်ကိုရောအစိုးရကဘာတွေလုပ်ပေးနေပါလဲ။ကျွန်တော်ပထမဆုံးအနေနဲ့ကချင်ပြည်နယ်ပေါ့နော်ကချင်ပြည်နယ်မှာကျွန်တော်တို့ EU control IGB ကနေရှိတယ် government control IGB ကနေရှိတယ်အဲ့ဒါကိုကျွန်တော်တို့ TBC ကတာတာ personal ဆက်ပေါ့နော်သူတို့ဥဆောင်တဲ့ basis နဲ့ကျွန်တော်ညှိပြီးတော့တော့အဲ့မှာ joint strategy and team ဆိုတာရှိတယ်အဲ့မှာလုပ်နေတဲ့ CS ဆိုရင် supervisor နဲ့ network ဖွဲ့တာဖြစ်တယ်အဲ့ဒီဘက်နဲ့ကျွန်တော်တို့ဟိုကျန်တဲ့များစွာတွေ့တယ်ပြည်ပြည်ရင်အဲ့မှာကျွန်တော်တို့ပတ်ပေါ်နေမှာကအင်္ဂါစီစဉ်အင်္ဂါမှုစင်းရဲ့မဟုတ်နေရဲ့မရှိသေးတဲ့လူတွေရှိတယ်။တချို့လည်းရှိတယ်။အဲ့လိုမျိုးအကြောင်းရင်းမျိုးကြောင့်ရဲဆုပ်သွားတဲ့အခါမှာပြတ်သွားတာတွေရှိတယ်။အဲ့ဒါတွေကိုကျွန်တော်တို့ဘုံပိုင်းထိနေကျွန်တော်တို့လုပ်ပေးတယ်။အလားတူပဲကျွန်တော်တို့ KMBP ဘက်မှာဆိုရင်လည်းအခုကျွန်တော်တို့ကလုပ်နေပါလေ။အဲ့ကောင်းကောင်း KMBP ကောင်းကောင်းနဲ့ကျွန်တော်တို့ဆက်သွယ်တယ်။ဆက်သွယ်တဲ့အခါမှာလောကကျွန်တော်တို့လူမျိုးနဲ့စာရင်းတွေကိုကျွန်တော်လောကကိုပြောတယ် NRC နေနဲ့ပြောပြီးတော့သူတို့တော်တော်များများအခုဘုံနေပြန်လုပ်တယ်။အမှတ်ပုံနဲ့ပြန်လုပ်ပြီးတော့သူကပြီးရင်တော့ဟုတ်ပါစို့ပါဘောနော်ဒါ ई ဆက်လုပ်တော့ရှိတယ်ကျွန်တော်တို့ဝါပေါ့နော်မိုင်လာဒါတွေကိုလည်းကျွန်တော်တို့ကအခုနောက်ပိုင်းပေါ့နော်ည30ညဉ့်ပိုင်းခန်းလာပါလေကျွန်တော်ဆွေးနွေးလာရှိတော့ဝါကောင်းအောင်နေတယ်တချို့ဟိုဘက်ပုံတွေနေရတာရှိရင်ကျွန်တော်တို့ပြောကျွန်တော်တို့ကအထူးဖွဲ့ပေါ့နော်မိုဘိုင်းဖွဲ့စေလုပ်ပြီးတော့ကျွန်တော်တို့တုတ်ပေးမယ်သူစမချန်နဲ့တုတ်ပေးမယ်အလားတူပဲခြံနဲ့ခင်းနေပေါ့နော်နောက်ဘုံကြီးတက်စသည်ရဲ့ဒီတိုင်းကနေဒီမှာရှိတဲ့အင်္ဂါစုစည်းဘက်ပုံတွေနေရတာလေကျွန်တော်တို့ကျွန်တော်လာကျွန်တော်တို့အဲ့ဒီဘေးမှာလည်းကျွန်တော်တို့ကအားလုံးပြောင်းသွားပြီးဖြစ်တယ်။ So Dina so ကျွန်တော်ပြန်မအောင်ဆုံးနေပေါ့မှာနော်။ဒီစကိုင်းတိုင်းကဒီဝင်းစင်းတောင်တက်ထူးကျွခွေတရုတ်စီမံကိန်းကိုဒီဒေသခံတွေကဝိုင်းပြီးတော့ကန့်ကွက်လို့ဆိုပြီးတော့မူလသဘောတူညီချက်ကိုပယ်ဖျက်တယ်ဆိုပြီးတော့စကိုင်းတိုင်းဆိုရကကြေညာခဲ့တယ်ပေါ့။ဆိုတော့ဒါပေမဲ့ဒီပြောင်းစုဆိုရရဲ့သဘောထားကိုတော့မသိရသေးဘူး။ဆိုတော့ဒီစီမံကိန်းမှာတရုတ်နဲ့ဆက်ပြီးတော့လုံမလုံသိချင်ပါတယ်။ဒီဒေသခံတွေကများပြောချင်ပါတယ်။အဲ့တော့ကျွန်တော်တို့အစိုးရမူချတာလေဒီတပ်တွေလုံးကနေတော့ဆက်စုပ်ပြီးချတာကျွန်တော်ကတော့ပြောရတာဒီတပ်တွေလုံးကနေဖြစ်နိုင်ချေပေါ့ဖြစ်နိုင်ချေပြီးရင်ဟိုပါဝင်ကျင်တဲ့လူမှုစည်းဝါးအဲ့ဒီသားကံပြည်သူတွေတက်ရောက်နိုင်စေဒါတွေကလို့ကျွန်တော်တို့အဆင့်လိုက်မပါလို့ဖြစ်လို့အောင်တဲ့အဆင့်တွေရှိတယ်ဒါတွေလည်းကျွန်တော်တို့ကိုလို့ဒီကတော့ကျွန်တော်တို့မသိသေးဘူးနော်ပုံစံတော့စီမံခဲ့ရတော့မသိသေးတော့ဒီတပ်တွေကိုကျွန်တော်တို့ဝေးမယ်ဒီဟာလည်းကျွန်တော်တို့တချို့ရင်းနှီးမြှုပ်နှံမှုတွေကတော့ဟိုကျွန်တော်တို့ပြည်တော်စုဆင့်တွေတင်ပြရတာဖြစ်ကမ္ဘာတည်ကြည့်ကြပြီပါအခုအမေဟောဆုံးမကြီးတာအမေဆယ်လေးကြီးသားဆက်ရုံသာကရအဲအာဂတိလိုက်စားမှုအခုဖြစ်လို့ဆိုရင်ဆက်ရုံမှုကိုဆုံးကုန်ခွင့်ပြီးတော့စဉ်းနေကြပါအဲ့ဒါဟုတ်ပါလားအာဂတိကအာဂတိကော်မရှင်ကစမတ်ဟန်ဆိုင်အာဂတိကော်မရှင်ကကျွန်တော်တို့အာဂတိကော်မရှင်ကိုလုပ်ပိုင်ခွင့်ပြုသွားပေးထားတယ်အဲဒီအာဂတိကော်ကျွန်တော်ဒီအာဂတိကော်မရှင်ဖြစ်ပေါ်လာဖို့ကိုအားလုံးကြောင့်ကျွန်တော်ရဲ့ဥပဒေကိုကျွန်တော်ပြင်ရတယ်။ပြင်ပြီးမှဒီကော်မရှင်ကိုဖွဲ့တာဖြစ်တယ်။ဖွဲ့ပြီးတဲ့အချိန်မှာတနင်္လာကိုလိုက်အောင်နောက်လည်းတော့တနင်္လာဥပဒေကိုကိုယ်တိုင်ခေါ်ယူပြည့်စုံပြီးတော့ဥပဒေနဲ့အညီတို့တို့လည်းလည်းသုံးဖို့အခွင့်အရေးတွေယူတာတို့ရဲ့ဥပဒေမှာပါပြီးတာ။အဲ့တော့တချို့အိစရတွေကအစိုးရကမသိဘူး။အားလုံးကြောင့်ကျွန်တော်ရဲ့ကော်မရှင်ကလုပ်နေတာဖြစ်တယ်။ဥပဒေနဲ့ညီလုပ်နေတာဖြစ်တယ်။ဟုတ်ပါဘူး။အားလုံးကော်မရှင်ကိုတိုင်တာမဟုတ်သေးဘူးခင်ဗျ။ဒီလူဝင်ကြီးဦးစီးပြီးတော့တဲ့အဲ့မှာဆုံးကုန်ဖွဲ့ပြီးတော့စစ်နေတယ်ဟိုစိတ်ယုံမှု Facebook ဝတ်တက်ကြော်နေတာအဲ့ဒါဆိုတော့ကျွန်တော်တို့ဘူကတော့ရှင်းပါတယ်အားလည်းစာမှုနဲ့ပတ်သက်လို့ကျွန်တော်တို့ zero tolerance ဖြစ်ပါတယ်
ဟိုဖြစ်ပါဖြစ်ပေါ်တာလေပေါ်ပေါ်ပေါ်လာတယ်ကျွန်တော်ရေးယူပါဖြစ်တယ်ဟိုလည်းရေးယူပါဖြစ်တယ်အဲ့တော့အားလုံးလာပါမယ်ဆရာကျွန်တော်ဒီလောက်ကိုပိုင်းမှာပြင်မယ်ဝင်ကြုံတာနေဆိုပြီးတော့လာရင်ကျန်းတာပေါ့ဒီလိုပြည့်တယ်ဆိုလည်းကျန်းတယ်တော့သူ့ဖြစ်စဉ်ကပြတ်သွားပြီလားကျွန်တော်ပြတ်သွားရင်ဟောဘာကြောင့်ပြတ်သွားလဲအော်ခင်ဗျာဒီချက်စီစဉ်တော့ကျွန်တော်တို့ဟိုဘယ်လို
မလာတဲ့နိုင်ငံကိစ္စဖြစ်သွားတယ်အဲ့ဒါလောလောဆယ်ကျွန်တော်တို့ကိစ္စပဲဖြစ်သွားတာဖြစ်သွားတယ်ဒီမကွေးတိုင်းကနေမြေလူကျုံကိစ္စတော့ကျွန်တော်တို့တိုင်းပြည်သားကြီးဆွေးနွေးအောင်မြေနဲ့ဆောင်တာဒါကဒီသမ္မတရုံးကိုတင်ပြထားတယ်ဆွေးနွေးတင်ပြထားတယ်ကျွန်တော်မျက်ချက်မပြေဘူးပြောရရင်အဲ့ဒီကိစ္စမှာဆွေးနွေးဖွဲ့နေတယ်အာဉန်ဒီကဲမြန်သားကားရှိနေတာဘယ်လိုဆုံးဖြတ်ချက်ချပြီးသားတယ်ရှိနေတယ်အဲ့ဒီကဖြစ်တဲ့ချိန်မှာကျွန်တော်တို့မှတ်မှတ်ရနိုင်ငံတော်တာဝန်ကိုပို့ပြီးစဉ်းစားကျွန်တော်တို့ပြောရတဲ့အချိန်ဖြစ်ပါတယ်။ဖြစ်တော့ကြတော့အဲ့ဒီလိုဖိုင်တွေပေါ့နော်။တက်လာတော့အဲ့တိုင်းကိုကြီးချုပ်လဲအဲ့မှာတိုင်းမှာရှိတဲ့ထွေထွေဆိုရည်ပေါ့နော်။တွေ့နေချင်ရှိပါတယ်။အဲ့တွေ့ရမှုပေါ့ဆိုရပေါ့တွေ့ရမှု။တို့တွေနဲ့ကျွန်တော်ဆက်သွယ်ပြီးပြောရတယ်။တတိယပါလဲဆိုကျွန်တော်နိုင်ငံတော်တာဝန်ရဲ့ရုံးမိသားစုနဲ့ပတ်လည်နေခံစားလုပ်တဲ့အချိန်ပေါ့နော်။အဲ့ဒီချိန်မှာကျွန်တော်လက်မီပြည်သူ့ဝင်ကြီးကိုယ်နဲ့သူလည်းဆက်သွယ်တယ်။ဆက်သွယ်ပြီးတော့ဒီမျိုးချုံကိစ္စပါနော်အဲဒီစာမှာစုံစမ်းစစ်ဆေးပုံစံပုံစံတို့ကျွန်တော်လုပ်တယ်အဲမှာဘူးသူးဘူးသူးပါတဲ့နေရာဆိုတော့ကျွန်တော်ပြောတယ်ဒါပေမဲ့တိုင်းလိုက်တာကြီးအစိုးရရဲ့ကသူ့ရဲ့မန်နေဂျာမှာရှိတယ်ရှိတော့ကျွန်တော်တို့ရဲ့ဟိုစုံစမ်းစစ်ဆေးတွေ့ရှိချက်တွေတော့ဒီကောင်စိုးရပွဲကိုတင်ပြထားတယ်ပြရပါနော်အလေးစိတ်ကတော့ကျွန်တော်တို့ဒီလောက်ပဲပြရပါဟုတ်ကဲ့ရင်ခိုင်နေနေနဲ့ပတ်သက်ပြီးတော့ဒီနောက်ပိုင်းဒီနှစ်ဖက်တင်းထုတ်ပြန်တာလေးကြည့်ရတဲ့ခါကျတော့ဒီတော့ကပုံများလာတဲ့သဘောမျိုးတွေယူဆတာတော့ဒီမှာတိုက်ပွဲဖြစ်လာတယ်တနေ့ဒီဘက်လာဖြစ်နေပြီဆိုတော့ရခိုင်ပြည်နယ်ဒီမြောက်ပိုင်းမှာဖြစ်နေတိုက်ပွဲရဲ့အခြေအနေကပုံပြီးဆိုးလာတာတင်းချိုးလို့ရတဲ့အနေအထားမျိုးရှိလာတာပဲဘယ်လိုနေမျိုးတွေ့လာလဲအဲ့တော့ကျွန်တော်တို့ဂျူပန်းနေတယ်နောက်ပိုင်းဈေးဝယ်တဲ့ပထမအဖြစ်ကတည်းကရစေးဘောဒူနီချေရရှိလို့ပေါ့ဒီကိစ္စနဲ့ဆက်ဆက်တယ်လို့ကျွန်တော်တို့ဖြေချင်ပါတယ်အထူးသဖြင့်ကတော့ကျွန်တော်တို့ဒီရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့ပတ်သက်လို့ရစဲမှုကတော့ကျွန်တော်တို့ဘက်အခွင့်အရေးတွေကြားမှာဘောလုံးကြီးချက်ရဖို့လိုတယ်။အဲအမှတစ်ဆင့်ကျွန်တော်တို့နိုင်ငံရေးဆွေးနွေးဖို့ရောက်ရှိတာကိုဆက်သွားဖို့လိုတယ်။အဲတော့ပြန်ကြည့်တဲ့ရင်ကျွန်တော်တို့2019ခုနှစ်မှာ2019ခုနှစ်မှာကျွန်တော်တို့ရောက်ပိုင်းဖွဲ့ဈေးဖွဲ့သုံးဖွဲ့ပေါ်တော့ဒီကအပြင်သုံးဖွဲ့ဖြစ်တယ်။အဲဒီဖွဲ့ကလည်းကျွန်တော်အစီထူးသွားတဲ့အဖွဲ့တွေနဲ့ပြီးပါတိုက်ပွဲတွေကတော်တော်လေးပုံကျွန်တော်မရှိသလောက်လဲပါတယ်ဆိုတော့ဒီလိုပြန်ပြနေတယ်။ဒါကဘာကြောင့်လဲဆိုတော့ကျွန်တော်တို့ကစီစွာရောဒီကတည်းကမြန်မာဆိုင်ကဘောလုံးစာချုပ်ရှိတယ်ဒီစာချုပ်ပေါ်မှာလိုက်လာတဲ့အခါမှာချုပ်ပေါက်တာတွေကိုကျွန်တော်ဘယ်လိုဘယ်လိုလုပ်မလဲဆိုတော့အပြန်အလှန်ပေါ့နော်စောင့်ကြည့်ဇန်နရီဒုတိယခုဒီလိုလူစုပါဝင်တဲ့စောင့်ကြည့်ဇန်နရီကျွန်တော်လုပ်နေတာရှိတယ်ဒါရင်းနဲ့ကျွန်တော်ထင်းထင်းကောင်းလို့ဆိုတယ်အားကြောင့်လဲဆိုတော့ဟိုတိုင်ပွဲလက်လက်ကန်ပွဲတွေရှိရတဲ့မှာတိုင်ပွဲတွေကတော့ဖြစ်နေပြတာရှိတယ်အဲ့တော့တိုင်ပွဲတို့ဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်နှစ်ဖက်လိုက်တာနဲ့စီမင်းစီကံပေါ့နော် COC တွေကိုကျွန်တော်ကဘောထုတ်တယ်COC ရဲ့ဘောလုံးပြီးသွားရင်တော့ DC ကိုဆက်ခိုင်းတာပြီးတော့ဒါရီကို ceasefire ကိုခိုင်းတော့လုပ်လို့ဆိုတဲ့အခါနဲ့ကျွန်တော်ပြောလို့ရတယ်နော်အဲ့တော့ဦးစားပေးရတော့ပထမပိတ်ကတ်တဲ့ကမှရစရေးသဘောတူစာချုပ်ဒါချုပ်တယ်လို့ပြောတယ်အဲ့ဒီလည်းကျွန်တော်ကြိုးပမ်းနေတာဖြစ်တယ်ကဲအဲ့ဒါဆိုတော့ကျွန်တော်တို့ဒီနေ့တော့လောက်ပါအားလေးပါရဟုတ်ပါပါဟိုမနေ့က AI ကဟိုပါကျွန်တော် report ဖတ်လိုက်တော့ AI report နဲ့ပတ်သက်ပြီးတော့ဟိုသူတို့ကဒီ report meeting မှာမြန်မာအစိုးရကိုတက်မလို့ပြည်နယ်ကအခွဲတွေကိုဆက်သွယ်ပြီးတော့ဒီအကြံပြုဖို့ပြောင်းဆိုတော့အခုတောင်းဆိုမှုကဟိုတက်မလို့အနေနဲ့ရခိုင်ဟိုပါအချမ်းကြီးနယ်မြောက်ပိုင်းမှာဟိုကျွန်တော်တို့အကြံဖတ်မှုတွေနဲ့ feedback ကိုဖိနေမှုနဲ့ဆက်လက်လုံးဆောင်ရဲဆိုပြီးတော့ဟိုကျွန်တော်တို့သူတို့ report ကဆိုတော့ပေါ့အဲ့ဒါဒီ report နဲ့ပတ်သက်ပြီးတော့တမန်အနေနဲ့ဘာမှချက်ပြုနေမယ်ပေါ့အဲ့ဒါပထမပါနောက်ကြတော့သူကအကြံကျောင်းကြတာကိုကျွန်တော်တို့ကျောင်းကြတာကိုရောက်လာပေါ့ပြီးတော့ဘာကြောင့်ဒီပုံမှာသူတို့ကျောင်းကြတာကိုကျွန်တော်တို့ကမတုတ်ပြန်ပဲပေါ့ဒီပုံမှာဟိုမှတ်ချက်ပေးလို့ရမှာလေဟုတ်ကျွန်တော်တို့မြန်မာနိုင်ငံကကုလသမဂ္ဂဖော်ပြဖြစ်တယ်ပေါ့နော်အဲတော့ကုလသမဂ္ဂ agency တွေရှိတယ်ကျွန်တော်တို့နိုင်ငံကဥပဆောင်တယ်ဆိုတော့ကုလသမဂ္ဂဆောင်ဆောင်နိုင်ငံကြီးဥပဒေကိုတော့ဆောင်ဖြစ်တယ်ပေါ့နော်အဲတော့ဥပဆောင်ကိုပေးထားတယ်ဒီဖွဲ့စည်းတွေပေါ့နော်ဟိုအတိအကျလုပ်ရတဲ့ဖွဲ့စည်းတွေပေါ့အဲ AI လို့ပေါ့နော်ဂျန်လဲအိစာတွေပေါ့အများကြီးရှိတယ်ဒီဘွယ်တွေကအစိုးရတွေနဲ့ကျွန်တော်တို့သဘောတူညီချက်တွေလုပ်လို့ပေါင်းစပ်နေတဲ့ဖွဲ့တွေဟုတ်တယ်။ဒီဘက်နဲ့သွားနေတဲ့ဖွဲ့တွေဖြစ်တဲ့အင်ဂျင်နီယာတွေဖွဲ့တွေထောက်တယ်နော်။ဒီတိုင်းမှာကျွန်တော်တို့ကမြင်တယ်ပေါ့ဒါအဖြစ်ချက်
နေ့ချက်ကတော့ဒီပြောတဲ့အရာတော့ကျွန်တော်တို့တော့မဖတ်ရသေးဘူးနော်တတ်တော့ပါကျွန်တော်တို့စီးပွားရေးဆက်တဲ့ဆက်တဲ့ဖြစ်နေတယ်မဖတ်ရသေးဘူးအဲ့ဘက်ကလည်းကောင်းတာပြုတ်ပြုတ်ထက်တယ်နော်နောက်တတိယချက်ကတော့ညောင်ပိုင်းမှာဖြစ်ပေါ်နေတဲ့အခြေအနေပေါ့နော်ဖြစ်ပေါ်နေတဲ့အခြေအနေကကျွန်တော်တို့တိုင်ပွဲတော်တရားအရဆိုရင်စက်ဟိုဒီလိုတိုင်ပွဲတွေဖြစ်လာပြီဆိုရင်နောက်ပဲအပြောင်းအလဲဆောဆွဲမှုတွေရှိအဲ့တော့ဘယ်သူဖြစ်မှန်းလဲဘယ်သူမှားလဲဆိုတာပြောရင်တော့ဟိုဂီတာပါလဲသူ့ပါလဲဟိုကုသေကပြောလို့ရတယ်ပေါ့ဖြစ်တယ်နော်ဖြစ်တော့ကြတော့ဒီကဲအောက်ချိန်မှာဘယ်လိုလိုဖြစ်လဲဆိုတော့ဒီကားကလည်းအပြီးဆုံးဖြစ်တယ်ပေါ့နော်ဖြစ်တော့ကြတော့ကျွန်တော်တို့ကဒီအရင်းပွားမှုတွေပေါ်မှာဘယ်သူမှားလဲဘယ်သူမှားလဲဆိုတာနေနဲ့ကျွန်တော်တို့ဟိုဆုံးဖြတ်ပြီးဖို့လည်းမရှိဘူးဒါပေမဲ့ဒါတွေကိုဘယ်လိုရောကြအောင်လုပ်မလဲပေါ့နော်ဒီတိုင်ပွဲတွေမဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဥတီဦးလုပ်နေတာဖြစ်တယ်အဲ့တော့ကြတော့စီဖယာတူလို့လည်းပြည်နိုင်ငံဆက်ကွယ်ပွားဖို့လည်းပြေတော့ကျွန်တော်တိုင်းကပြင်ပြလို့ပြောလို့စောက်လို့ဒါနဲ့ပဲကျွန်တော်ဖြည့်ဆင်းပါရအဲဘယ်သူမှလည်းမားတယ်နဲ့ညင်းတယ်နော်ကျွန်တော်တို့ဆိုလို့ရှိတယ်ပေါ့နော်တကယ်လို့ဟိုစက်ပွဲတွေပမာဆုံးဖြစ်လာတဲ့အချိန်မှာဟိုအမှန်တရားပေါ့နော်အမှန်တရားဆိုတာဒီဟိုဘိုင်းချောက်ခက်တယ်ဆိုတာဖြစ်လာတယ်အဲ့တော့ဘယ်ကမှလည်းဘယ်ကမားတယ်ဆိုတာပြောကြတာတော့ပြန်လာပြောကြတာပေါ့နော်ပြောပေမဲ့လို့ကျွန်တော်တို့ကတော့လူသားချက်ကတော့တိုင်ပွဲတွေမဖြစ်ရက်တန်ကြီးပြီးရင်နောက်ထပ်မဖြစ်ပွားရေးတော်ရေးရှိတိုင်ပွဲဖြစ်ပွားရေးဒီသုံးချက်ကိုပဲဥတည်တော့တယ်သူတို့အစီအခံမှာကျွန်တော်တို့တက်မတော်ထိပ်ပိုင်းပေါင်းတွေကိုပြစ်မှတ်ထားအရေးယူဖို့ဆိုတော့ဟိုကျွန်တော်နိုင်ငံတကာအသံကောင်းကရောကုလလုံခြုံရေးကောင်စီကရောကုလကုလလုံခြုံရေးကောင်စီဆိုကျွန်တော်တို့ဒီတက်မတော်ပေါင်းတွေကို ICC တင်ပြဖို့ဆိုပြီးတော့တောင်းဆိုတော့အဲ့ဒါဒီတောင်းဆိုချက်ကိုရောဒီတောင်းဆိုချက်ကကျွန်တော်လက်ရှိဟိုတက်မတော်ပေါင်းတွေကမကဘဲနဲ့ကျွန်တော်ဒီမြန်မာနိုင်ငံရောဥမာအစိုးရကိုပါလာပြီးတော့ထိခိုက်မှုတွေရှိမလားဒီသူတို့ရဲ့တောင်းဆိုချက်ပေါ်မှာဘယ်လိုမြင်လဲဗျာကျွန်တော်တို့ကတော့ ICC နဲ့ပတ်သက်လို့ကျွန်တော်ပြည့်ပြည့်သားသားရှင်းလင်းပြောထားတယ်။ UN မျက်နှာစာမှာလည်းပြောတယ်။ကျွန်တော်တို့နိုင်ငံရဲ့ policy နေနဲ့ပြည်သူ့ဝန်ကြီးဦးကျော်တဲ့ဆိုရင် general debate ပေါ့နော်။ Treasury ဒါကမှပြောထားတဲ့နေကောင်းမှာဒါနိုင်ငံတော်ရဲ့ policy ဖြစ်ပါတယ်။ချိန်ပါများစွာလည်းကျွန်တော်တို့ရဲ့အများအားဖြင့်ဆိုတဲ့ဒီချိန်ပါနဲ့ပြီးတော့မှစီရအတမ်းကြီးအစီအဝေးတိုင်းမှာပြောတယ်။အထူးသဖြင့်ငါတို့လူလုံးရေးကောင်စီရဲ့အစီအဝေးတွေမှာလည်းကျွန်တော်တို့ရည်ရွယ်ချက်ပြောပါတာ။ကျွန်တော်တို့ဒီ ICC မှာမှမဟုတ်။အဲ့တော့ ICC ရဲ့ CEO ကကျွန်တော်တို့နဲ့မသက်စာဟုတ်တော့လည်းပဲကျွန်တော်တို့နဲ့ဆက်ဆက်နေတဲ့ကိစ္စပေါ့နော်။ဒီဟာနေရာစောက်ကတွေရောက်သွားတဲ့ကိစ္စကဘင်္ဂလားဒေ့ရှ်ဖြစ်တယ်။ဘင်္ဂလားဒေ့ရှ်က ICC မှာမှာဖြစ်တယ်။အဲ့တော့ဒီဟာဒီဆက်ဆက်တယ်ဆိုတော့ဥပမာရလောက်တယ်။လောက်တဲ့ပုံမှာလည်းကျွန်တော်တို့ဒီကနေ့ကျွန်တော်တို့ဒီထုတ်ပြန်ကြေညာချက်တွေလည်းထုတ်ထားတယ်။ဥပဒေချောင်းရနိုင်ငံတကာသဘောတူညီချက်တွေရပြည်သူ့ကချာတာရပါနော်။ဒါတွေကကျွန်တော်တို့နိုင်ငံကိုစီမံပေးမှုရှိဒီတိုင်းပဲကျွန်တော်တို့ရည်ရည်စောင့်နေကြတယ်။တိုးတော့ဒီလိုမျိုးဆက်ဆက်ချက်တွေပုံမှာတော့ကျွန်တော်တို့လည်းမရှိဘူး။ကျွန်တော်ဒီနေ့ထားတယ်ဒီပေါ်မှာတော့ကျွန်တော်စီစစ်မှုတွေလုပ်တယ်ကျွန်တော်ဘက်မှာလည်းအစိုးရဘက်မှာဆိုရင်ကျွန်တော်တို့အမစာမနာလို့ပေါ့နော်သူဆောင်တဲ့ ICO ကြီးလွတ်လပ်တဲ့စုံစမ်းစစ်ဆေးကောင်စီကျွန်တော်ဖွဲ့လာတယ်ပရိုဂရမ်လုပ်နေပါတယ် extension mandate ကိုထပ်ပြီးတော့ပေးထားတယ်တောင်းလို့ကတော့ဆိုလည်းကျွန်တော်တို့ခေါ်တော်ရင်ပါလေစုံစမ်းစစ်ဆေးကိုလည်းဖွဲ့လာတယ်ပရိုဂရမ်ကျွန်တော်ဆောင်ပြီးလုပ်နေတယ်သူတို့လည်းတရင်နေထုတ်တယ်သူတို့ခေါ်တော်ရင်ပါလေလည်းမပြီးသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကခုနကတည်းကမှထားတာမှလည်းရှိဘူးပေါ့နော်နိုင်ငံတကာနိုင်ငံကမှာဖြစ်ပေါ်နေတဲ့ကိစ္စနဲ့ပတ်သက်လို့အဲ့ဒီနိုင်ငံတွေရဲ့စုံစမ်းစစ်ဆေးမှု CM မှုတွေမတိတက်ခင်မှာနိုင်ငံတကာဝင်လို့ပြရ။ဘာကြောင့်လဲဆိုတော့သူ့ရဲ့ပြည်တွင်းမှာသူ့ရဲ့အကြောင်းကြားအာဏာရစုံစမ်းစစ်ဆေးပေါ်ထုတ်ရေးမှုတွေလုပ်နေတဲ့အချိန်မှာဝင်လို့ပြရပါဘူး။ဒီတိုင်းနဲ့ကျွန်တော်တို့ကပြောပြန်လို့လည်းဖြေရှင်းနေတာဖြစ်တယ်။သို့တော့ဒီစုံစမ်းမှုတွေကိုကျွန်တော်တို့ကလက်ယူမရှိဘူး။စုံစမ်းမှုတွေဆိုရင်ကျွန်တော်တို့ချိန်မှန်လမ်းစာထွက်လာပြီးဖြစ်တယ်။ဒီ human right violation ပေါ့နော်ဒီလိုမျိုးစောင်းချက်တွေနဲ့ပတ်သက်လို့ကျွန်တော်စစ်ဆေးမယ်တောက်တော့ဘက်ကလည်းကျွန်တော်စစ်ဆေးပြီးရေးယူနေတာရှိတယ်အစိုးရဘက်ကလည်းဒီကိစ္စနဲ့ပတ်သက်လို့ကျွန်တော်စီးရိုးတောင်းလဲဆိုတော့ပြောထားတယ်တော့ကတိကျခုနကမှမဟုတ်ဘူးဆိုတော့ဘုံနဲ့ကျွန်တော်တို့ကလုပ်နေတာဖြစ်တယ်အဲဒီစုံစမ်းစစ်ဆေးပေါ်ထုတ်ချက်တွေက online နဲ့ကျွန်တော်တို့ဥပဒေနဲ့ရေးယူသွားမှာဖြစ်တယ်ဟုတ်ပါဘူးအခုကျွန်တော်တို့ဟောပေါ့ဟိုနေပြီးတော့မှဟိုတိဆောက်နေတယ်ဆိုတော့ဟိုအစိုးရစံမှုလမ်းမှုတိတ်ပန်ဆိုရအောင်အဲ့တက်တူတာလက်ရှိဆောင်ရည်တွေအခြေအနေပေါ့ဒီဒီဟာလေးများဟိုပြောပြပေးရအောင်ဆောင်ရည်တက်တာဆိုတော့တက်တူဟုတ်ပေါ့နော်ဟုတ်ဟုတ်အဲ့အခုဆောင်ရည်နေတဲ့အခြေအနေပေါ့ဒီဆောင်ရည်အခြေအနေဒီဆောင်ရည်တော့ဒီဆောင်ရည်ကတော့ဆောင်ရည်ကိုဆက်မှုဝင်ကြတာဘယ်ပေါ့နော်ကျွန်တော်တို့အသေးစိတ်မသိဘူးပေါ့ဟုတ်ကဲ့နောက်ဆုံးတောင်းဆိုတင်တာကျွန်တော်တို့ဟိုသမ္မတဦးမြင့်ပေါ့လေကျွန်တော်ပြည်သူ့လွတ်တော်ဥပဒေရှိနေတဲ့အချိန်တုန်းကဟိုကျွန်တော်တို့ပုံမှန်ထွက်တော်ပုံမှန်စီဝေးပြီးလို့ရှိရင်ဒေသနာရှင်တွေလောက်ဆောင်နေကြပါလေအခုတော့ကျွန်တော်တို့သမ္မတဖြစ်သွားကြတာအဲ့ဒီဒေသနာရှင်တွေလည်းထွက်တော်မှာကျွန်တော်ပုံမှန်စီဝေးပြီးလို့ရှိအောင်အဲ့ကြောင့်ဒီဘက်မှာကျွန်တော်သမ္မတတာဝန်ယူခဲ့ပေါ့သမ္မတတာဝန်ယူတဲ့အချိန်မှာဟိုမီဒီယာနဲ့တွေ့ဖို့ပေါ့လေဟိုကျွန်တော်တို့ဒေသနာရှင်တွေပေါ့သမ္မတကိုယ်တိုင်ဦးဆောင်နေဒေသနာရှင်တွေလောက်ဖို့စီစဉ်ကျွန်တော်တို့ဟိုရှိမရှိပါလေပြန်နောက်တစ်ခါဒီလောက်ဟိုလောက်ဆောင်ပေးဖို့ရောကျွန်တော်တင်ပြပေးလို့ပြန်ရမှာပေါ့ဒီအခြေအနေလေးပါဗျာကျွန်တော်ဟိုတင်ပြပေးပါမယ်ဒီလုံးဖြစ်မလုံးဖြစ်ကတော့ဟိုလူကြီးတွေသဘောထားပေါ့လူကြီးတွေပေါ့နော်
လားလို့လည်းတိုင်းငယ်ဖို့ပုံလည်း PDI နဲ့ပြဆိုဖို့လည်းကျွန်တော်တို့ကလည်းမကြာခဏတင်ကြပါဘူး။အဲတော့ဒီပြည်တွင်းမှာဖြစ်ပေါ်လို့တဲ့အခြေအနေရေးကြည့်ရင်ကြည့်သလိုပေါ့ဖြစ်ပေါ်လို့တို့ချို့ရတယ်ကျွန်တော်တို့စီစဉ်ပြီးမှပြန်ဖြတ်နိုင်တာလည်းရှိတယ်။အဲအခြေအနေပြောင်းလဲသွားတဲ့အတွက်ပေါ့နော်။ဒါတော့ကျွန်တော်တို့ဆက်ပြီးတော့ကြံပြပေးပါမယ်။ဟုတ်ကဲ့ကျေးဇူးပါ။ဟုတ်ကဲ့ဆက်လိုက်ပါ။ခဏလို့ပေါင်းအခုလောက်ပါ။ဟုတ်ပြီ။ဒါမေးပြီ။မေးမြေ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 မ
ပို့ပြီးတော့ငင်းငယ်တော့ဒါလည်းမဖြစ်နိုင်ရှိမယ်။အဲ့တော့ဇာခိုင်ပါတော့ public career လေးကျွန်တော်တို့ကလည်းဘူးကျတဲ့အချိန်တုန်းဆိုလိုမယ်နောက်ဆုံးပြတ်ဆုံးတဲ့ဆွေးနွေးပွဲမှာကျွန်တော်တက်လို့ပါလားအေးကိုဆွေးနွေးပါတယ်။ဆွေးနွေးတာကျွန်တော်တို့ဟိုဇာတ်တိုင်တက်ဖို့ဖြစ်တဲ့အတွက်ကျွန်တော်တို့တိုက်တာတော့ဘာလို့တော့တော့ဆရာရှိမှာ။တို့တော့ကျွန်တော်ဘာသာရေးတာသာရေးနဲ့ဆိုင်တဲ့နေရာလေပေါ့နော်။နောက်တစ်ခုကအများကြီးလည်းဟိုလူတို့ကာပွဲယူပြီးလုပ်တဲ့ဟာမျိုးတွေ။ဒါမျိုးတွေမလုပ်ဘူးဆိုတော့ကျွန်တော်ဆွေးနွေးပါတယ်။အဲဒီကျွန်တော်တို့ဆွေးနွေးလို့ဒီလိုကလည်းတအားဟိုကောင်းကောင်းဟိုနားထောင်ပါလေ။ဒါတော့အခုတစ်ခါတော့ဟိုစစ်တိုက်ပေါ့နော်။စစ်တိုက်ရတဲ့ခါမှာတော့ရေတော့ပြိုးကျအိုက်ကြတာဖြစ်တယ်ပေါ့နော်။အခုဇခိုင်မှာတော့ခုနကရွှေချုံတွေပတ်တဲ့ area တွေကိုတုံးချတာမျိုးသာတော့လူ့ဘာကိုဝိတ္တကရတယ်ဒါမျိုးတွေမဖြစ်ဘူးတော့ကျွန်တော်ကတော့လာရှိပါအဲ့ဒါတော့နိုင်တာတော့ကျွန်တော်တို့တပက်ကတော့နေလေပြည့်ခက်တဲ့စေးလေးပေါ့နော်အဲ့ဒါရားတဲ့ပုံမှာဇတိတယ်လို့ကျွန်တော်တို့စီမစီကနေတတ်မှတ်တဲ့ခါမှာလေဒါတွေရပါတော့ဖြစ်တယ်ဟုတ်နောက်ချက်ကတော့မီဒီယာရဲ့အညာမီဒီယာရဲ့အဆက်ပြောဖို့ကတော့ကျွန်တော်တိုက်ပွဲရှင်နေတော့အလုံးကြီးနေတယ်ကျွန်တော်တို့ပြေဖို့ခက်ပါတော့နော်ခက်တော့ကျတော့လုံးတိုက်ပွဲရတယ်အဲ့ဒီကိုကျေတက်လာတဲ့ပေါ်လာတဲ့ဘောတော့ဖြစ်တယ်။အဲ့တော့ process မှာတော့ပြဖို့တော့ခက်ခဲရှိတယ်နော်။နောက်ချက်ကတော့ SC တွဲရတော့ဟိုဘူးကြတော့ကျွန်တော်တို့ SC ဒါကလည်းနေနေပြန်အားသာဆိုလဲ။ဟောဒီနေ့ပြင်ရောက်တဲ့အချိန်မှာနော်။ဒီမှာတော့ဦးရတဲ့15ရက်မှာပြည်တာဖြစ်သွားတယ်။ဘူးတော့ကျန်တဲ့ရုံးပေးရတဲ့ကျောင်းရုံးပေးရတဲ့တိုက်ဆိုင်နေတော့ကျွန်တော်တို့ဒီခန်းသားကိုနောက်ကိုရွှေ့လိုက်တာဖြစ်သွားတယ်။နောက်ကိုရွှေ့လိုက်တာပြီးတော့ဒီကတော့အနှစ်သာရကတော့ကျွန်တော်တို့က NCA ကိုလက်မှတ်ထိုးလာတဲ့အဖွဲ့အစည်းတွေကဒီပေါ်မှာပြန်ပြီးတော့ထပ်လောင်းပြီးတော့ခရီးကုန်ပြီးကြတဲ့သဘောမျိုးဖြစ်ပါတယ်။အဲတော့ငယ်ငယ်ရေးအနှစ်သာရရ NCA ကတော့ပုံပြီးပြီ။သို့တော့ NCA အဓိကက NCA ကောင်းတဲ့ပေါ်တဲ့အပိုင်းပေါ့နော်။ NCA ကောင်းတဲ့ပေါ်တဲ့အပိုင်းမှာကျွန်တော်အခက်အခဲတွေကြုံတယ်။ကျွန်တော်လည်းပဲဘလို့ခက်ခဲတွေကြုံတွေ့ပြီးဒီ NCA လမ်းကြောင်းလေးဆက်ပြီးရှောင်ရမ်းသွားမယ်ဆိုတော့ commitment ကိုဒီပွဲမှာပြန်ပြီးတဲ့သဘောဖြစ်ပါတယ်။အဲ့တော့နှစ်ပတ်လည်နှစ်ပတ်လည်လုပ်ရဲဆိုတာလည်းအဲ့ဒီဘောဖြစ်ပါတယ်ဟုတ်တယ်ပြောကြမှာအဲဘာလို့မကျေစွတ်တယ်